အဖျားခင်ကသူ့ရဲ့သားသမီးတွေကိုတိတ်ချစ်တဲ့ဖျားဖြစ်တယ်။ကျမတို့ကိုအမြဲတမ်းမှခက်ခဲတဲ့အချိန်ကာလတွေမှာကဲနှုတ်ပေးခြင်းနဲ့ဖျား။အခုကဘာကြီးကိုကြည့်လိုက်မယ်ဆိုရင်ကျမတို့အမျိုးမျိုးသောအရာတွေနဲ့ကြုံတွေ့နေရတဲ့အရာတွေရှိတယ်။စိုးရိမ်စရာတွေ၊ကြောက်ရွံ့စရာတွေ၊မတိကျမှုတွေ၊မရေရာမှုတွေ၊အားငယ်စရာတွေ၊မျှော်လင့်ချက်မဲ့စရာတွေနဲ့လူတွေကြုံတွေ့နေရပါမယ်။ဖျားခင်အဲ့ဒီထဲမှာဘလို့အသက်ရှင်ရမလဲဆိုတဲ့နီးလံကိုပေးခြင်းနဲ့ဖျားခင်ဖြစ်တယ်။ Hallelujah ။ဖျားခင်အဲ့ဒီထဲမှာပြင်လည်းရည်ရွယ်ချက်ရှိရှိနဲ့ကျမတို့ကိုဘဝကိုရှေ့ဆက်ပြီးတော့ရှောက်လန်းစေခြင်းနဲ့အသင်ဘဝကရည်ရွယ်ချက်မဲ့ဆက်သွားစရာမလိုပါဘူး။သင်ဘဝကဆုံးရှုံးခြင်းနဲ့တွားရမှာမဟုတ်ပါဘူး။အခုလိုမျိုးအခြေအနေမှာပြင်လည်းသင်ကိုဖျားခင်ကအောင်မြင်ခြင်းနဲ့ငြိမ်သက်ခြင်းနဲ့ဖျားခင်ရဲ့ရည်ရွယ်ချက်ထဲမှာရှောက်လန်းစေခြင်းသာဖြစ်တယ်။ Hallelujah. Amen. အဲ့ကျွန်မနဲ့ဒူးနှုတ်ကပတ်တော်ကိုတန်းပြီးတော့သွားရအောင်။ရှင်လုကာခရစ်ဝင်ခန်းကြီး၈အငယ်22ကနေ25ကိုအတူတကွကြည့်ရအောင်။တနေ့တနေ့ယေရှုသည်တပည့်တော်တို့နှင့်အတူလှေထဲသို့ဝင်၍အိုင်တစ်ဖက်သို့ကူးကြကုန်အံ့ဟုမိန့်တော်မူပြီးလျှင်လွင့်သွားကြ၏။အိုင်ကိုကူးသောအခါယေရှုသည်ကျင်းဆက်တော်မူ၏။အိုင်၌မိုးတက်မုန်တိုင်းဖြစ်၍လှေသည်ရေနှင့်ပြည့်သောကြောင့်ဘေးရောက်လို၏။တပည့်တော်တို့သည်ချဉ်ကပ်၍ကိုယ်တော်ကိုနှိုးပြီးလျှင်သခင်အကျွန်ုပ်တို့သည်ပျက်စီးခြင်းသို့ရောက်ပါ၏ဟုရှောက်ကြသောကိုတော်သည်ထ၍လှေနှင့်လိုင်းတဘိုးကိုဆုံးမတော်မူသဖြင့်လှေနှင့်လိုင်းတဘိုးသည်ငြင်းတာယာလေကိုတော်ကလည်းသင်တို့ယုံကြည်ခြင်းစိတ်သည်အဘယ်မှရှိသနည်းဟုမေးတော်မူလျင်သူတို့သည်ကြောက်ရွံ့၍အံ့ဩလျက်ဤသူကအဘယ်သို့သောသူနီးလေနှင့်ရေကိုပင်မှားထားတော်မူ၍သူတို့သည်နားထောင်ပါသည်တကားဟုအချင်းချင်းပြောဆိုကြ၏အာမင်အဲ့ဒီမှာလှိုင်းတပိုးတွေအကြောင်းကိုကျမတို့မြင်ရပါတယ်လှိုင်းတပိုးတွေကြုံတဲ့အခါမှာကျမတို့ဘလို့အသက်ရှင်ရမလဲဆိုတဲ့အကြောင်းကိုယေရှုကတပည့်တော်တွေကိုသင်ရင်းနဲ့ကျမတို့ကိုလည်းယနေ့သင်ပေးနေတာဖြစ်တယ်လိုင်းတဘိုးတွေကကျမတို့ကြုံကျင်သည်ဖြစ်စေမကြုံကျင်သည်ဖြစ်စေဘဝမှာကြုံရတယ်အသင်ဟာနော်အသက်အရွယ်တစ်ခုကိုရောက်လာပြီဆိုရင်တော့ဒါကိုကောင်းကောင်းနားလည်လိမ့်မယ်ဥပမာအသင်အသက်အရွယ်ကနော်လူလက်ပိုင်းလောက်ရောက်လာပြီဆိုရင်တော့ဘဝမှာလိုင်းတဘိုးတော်တော်များများကိုသင်ဟာကြုံခဲ့ပြီးပြီဖြစ်တယ်လူငယ်တွေလည်းလူငယ်နဲ့အလျောက်နော်လိုင်းတဘိုးတွေကြုံရမှာပါအဲ့တော့ကျမတို့ဘဝမှာလိုင်းတဘိုးတွေကြုံရတဲ့အခါမှာဖျားသခင်ကဘလိုမျိုးအဲ့ဒီထဲကနေပြီးတော့အောင်မြင်ခြင်းကိုရယူရမလဲဆိုတာကိုသင်ပေးနေတာဖြစ်တယ်အဲ့လိုင်းတဘိုးတွေကြုံရတဲ့အချိန်မှာသင်ဘလို့တုံ့ပြန်တယ်လဲဆိုတာကလိုင်းတဘိုးတွေပြီးသွားရင်သင်ဘလို့မတက်ရက်မလဲဆိုတဲ့အရာကိုဆုံးဖြတ်ပေးတာဖြစ်တယ်အဲ့တော့ကျမတို့လိုင်းတဘိုးကြုံရတဲ့အခါမှာကြောက်ရွံ့ခြင်းတွေစိုးရိမ်ခြင်းတွေအပြစ်တင်ခြင်းတွေနဲ့ဖြတ်တမ်းမယ်ဆိုရင်တော့အဆုံးသက်မှာဖျားခင်စစ်တဲ့စာမွေးပွဲကိုအောင်တဲ့သူမဖြစ်နိုင်ဒါပေမဲ့ကျမတို့လိုင်းတဘိုးတွေကြုံရတဲ့အခါမှာဖျားဖြတ်တမ်းစေခြင်းနဲ့ယုံကြည်ခြင်းနဲ့ငြိမ်သက်ခြင်းနဲ့အတူဖြတ်တမ်းမယ်ဆိုရင်တော့ကျမတို့လိုင်းတဘိုးပြီးသွားတဲ့အခါမှာဖျားခင်စစ်တဲ့စာမွေးပွဲအောင်မြင်တဲ့အတွက်ကြောင့်နောက်တဆင့်ကိုတန်လှမ်းနိုင်တဲ့သူဖြစ်လာလိမ့်မယ်။အာမင်။အဲ့တော့ဘဝမှာလိုင်းတဘိုးကြုံရတဲ့အခါမှာမုန်တိုင်းတွေကြုံရတဲ့အခါမှာမှန်ကန်စွာနဲ့ယက်တီတက်ဖို့ရန်အတွက်သိက္ခာအရေးကြီးတယ်။မှန်ကန်စွာနဲ့တုံ့ပြန်တက်ဖို့ရန်အတွက်သိက္ခာအရေးကြီးတယ်။အဲ့ဒီမှာကျမတို့ယေရှုခရစ်တော်ရဲ့တုံ့ပြန်မှုကိုကျမတို့ကြည်သွားမယ်။ကျမတို့မုန်တိုင်းတွေကကျမတို့ရဲ့အသက်တာထဲမှာဖျားချောင်းတက်တဲ့အချိန်မှာတော့သင်ကြုံရမှာမဟုတ်ဘူး။ဖျားချောင်းတက်နေတဲ့အချိန်မှာတော့အားလုံးကတော့ကောင်းငင်ပုံလိုပဲသင်ခံစားရတယ်။မျက်မှောက်တော်ထဲမှာသင်ပြိုတယ်ဘုရားသခင်မျက်နာတော်ကိုသင်မြင်ရတယ်ဘုရားသခင်သင်ကိုအဲ့ဒီအချိန်မှာဂတိတွေပေးတယ်သင်ကငါချစ်တယ်ဆိုတဲ့အကြောင်းသင်နဲ့အတူငါအချိန်နေတိုင်းမှာအတူရှိမယ်ဆိုတဲ့အကြောင်းမိကိုဖျက်တဲ့အခါမှာလည်းသင်ကိုမိမလောင်ရဘူးရေကိုဖျက်တဲ့အခါမှာလည်းသင်ကိုရေတွေကမထိမခိုက်ရအောင်မနစ်မမွန်းရအောင်ဂတိတော်တွေသင်ပေးခြင်းခံစားရအားတွေနဲ့သင်ပြည့်သွားတယ်ဒါပေမဲ့ဘုရားကြောင့်ခမ်းမနေသင်ပြန်ထွက်သွားတဲ့အခါဒီအစီအစဉ်ကိုသင်ကြည့်ပြီးတော့ပြီးသွားတဲ့အခါမှာစားတယ်မျိုးတော့သင်ကမုံတိုင်းနဲ့ကြုံရတော့တာပဲဖြစ်တယ်။သင်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေတခါတလေမှာဖျားသခင်ကိုယ်တိုင်ကကြီးမားတဲ့မုံတိုင်းတွေကိုသင်ရှိတဲ့နေရာကိုလွတ်တက်တယ်။အာမင်။ဒါပေမဲ့အဲ့ဒီမုံတိုင်းတွေကိုကျမတို့ကြုံရတဲ့အခါမှာအချို့လူတွေကမုံတိုင်းတွေထဲမှာစိတ်ပျက်ပြီးတော့ရှုံးနေသွားတဲ့သူတွေရှိရယ်။အချို့တွေကမုံတိုင်းကြောင့်မို့လို့သူတို့လုတ်တဲ့အရာတွေဆက်မလုပ်တော့တဲ့သူတွေရှိရယ်။အစွမ်းစားတွေအယီချင်းတွေဖျားပေးထားတဲ့အရာတွေဆက်ပြီးတော့အသုံးမပြုတော့အိမ်မက်တွေဆက်မမတ်တော့တဲ့လူတွေလည်းရှိရယ်မျောလင်းချက်တွေဆုံးရှုံးသွားတဲ့သူတွေလည်းရှိရယ်လူတွေကိုအပြစ်တင်ပြီးတော့ကြုံနေရတဲ့အခြေအနေတွေအပြစ်တင်ပြီးဖျားသခင်ကိုတော့နောက်ဆုံးမှအပြစ်တင်ပြီးဖျက်သန်းတဲ့သူတွေလည်းရှိရယ်မုံတိုင်းတွေကလည်းဘဝမှာအမျိုးမျိုးကြုံရတယ်မုံတိုင်းကတစ်ခုပြီးတစ်ခုကြုံလာရတဲ့အခါမှာအစတော့ကတော့ကြုံရတာပေါင်းသင်းဆက်ဆံရေးမှာမုံတိုင်းကြုံရတယ်
မိသားစုထဲမှာရှိတဲ့ပေါင်းသင်းဆက်ဆံရေးမုံတိုင်းတွေချိုးတွေဖြတ်တန်းရတယ်စိတ်ပိုင်းဆိုင်ရာမုံတိုင်းတွေချိုးတွေကြုံရတယ်ဟာဒါလည်းပြီးရောငွေကြီးပိုင်းဆိုင်ရာမုံတိုင်းတွေပြန်ကြုံရပြန်ရော အငွေကြီးပိုင်းဆိုင်မုံတိုင်းပြီးတော့အလုပ်ထဲမှာမုံတိုင်းထက်လာတယ်အလုပ်ထဲကတယောက်နဲ့တယောက်နားလဲမှုလွဲခြင်းနေတယောက်နဲ့တယောက်ချစ်ချင်းမြတ်တာမရှိနိုင်ခြင်းနေဂုံးတိုက်ခြင်းမနာလိုခြင်းစတဲ့မုံတိုင်းနေကြုံရတယ်အဲ့ဒါပြီးသွားတဲ့ခါမှလည်းကိုချစ်တဲ့လူတွေဆုံးရှုံးရတယ်ဆိုတဲ့မုံတိုင်းနေကြုံရတယ်အချို့တွေလည်းအောင်မြင်မှုယူပါယုံနေဖြတ်စည်းခြင်းခံရတယ်ဆိုတဲ့မုံတိုင်းနေကြုံ
ြင်းနေဆုံးရှုံးသွားတတ်တယ်ကျမတို့ဆက်ပြီးတော့အိမ်မက်မဖို့ရန်အတွက်ခက်ခဲတယ်အဲ့ဒီချိန်မှာကျမတို့ဆက်ပြီးတော့ကိုယ့်ရဲ့ဆွမ်းအစတွေဖျားပေးထားတဲ့အယီချင်းတွေဖျားပေးထားတဲ့အကြံဉာဏ်ကောင်းတွေထုတ်သုံးဖို့ရန်အတွက်ရက်တံပြစ်ချင်းခံရတယ်ညီကောင်မတို့ဖျားသခင်ကကျမတို့အဲ့ဒီမုံတိုင်းထဲမှာတန်မာလာအောင်ပြုစုနေတာဖြစ်တယ်မုံတိုင်းထဲမှာတင်းကိုဆုံရှုံဖို့ရန်အတွက်ဘုရားသခင်အလိုရှိတာမဟုတ်ဘူးအာမင်ဘုရားသခင်ဒီမုံတိုင်းနေနဲ့ကျမတို့ကိုတွေ့ကြုံစေတဲ့အခါမှာသိပါအဲ့ဒီမုံတိုင်းထဲမှာကျမတို့တယောက်တည်းမဟုတ်ဘူးဖြစ်တယ်အဲ့ဒီမုံတိုင်းထဲမှာကျမတို့နဲ့အတူဘုရားသခင်အတူပါရှိနေတယ်အာမင်ဒီမုံတိုင်းကိုတင်းကြုံရတာအကြောင်းပဲမဟုတ်ဘူးဘုရားသခင်ဒီတင်းကိုတန်မာစေခြင်းလို့ဘုရားသခင်ဒီတင်းကိုအဲ့ဒီမုံတိုင်းထဲမှာသူပြောခြင်းနဲ့အရာတွေရှိနေလို့အဲ့ဒီမုံတိုင်းပြီးသွားရင်မတူတော့တဲ့ဘဝကိုဘုရားခင်ပို့ပေးခြင်းလို့ဖြစ်တယ်ကျမတို့မုံတိုင်းနေတိုက်ပြီးသွားတဲ့ခါမှာဒီလောကမှာတောင်မှမုံတိုင်းနေနာဂစ်တို့လိုမျိုးလာမုံတိုင်းနေလာပြီးသွားတဲ့အခါမှာပြန်လေဖွံ့ဖြိုးတိုးတက်ဖို့ရန်အတွက်မြို့နယ်တွေကိုလှုပ်ကြတယ်။ဆိုရရရတော့၎င်းဒီ relief လုပ်ငန်းတွေလှုပ်ဆောင်နေသူတွေရတော့၎င်းလှုပ်ပေးတဲ့အခါမှာတခါတည်းမှာအရင်ထက်ပိုကောင်းတဲ့အခြေအနေတွေတောင်မှအဲ့မြို့ရွာတွေကပြန်လေခံစားရတယ်။ hallelujah hallelujah တိုးတက်သွားတဲ့နေရာဖွံ့ဖြိုးသွားတဲ့အရာဒီနေ့ဒီလိုပဲမုံတိုင်းပြီးသွားတဲ့ခါမှာဘုရားသခင်ပြန်လေ restoration ရလာလိမ့်မယ်။ဘုရားသခင် restoration လုပ်ပေးတဲ့အခါမှာအရင်ကအခြေအနေထက်ပိုကောင်းတဲ့အရာတွေတင်ပေါ်ရတယ်မှာရောက်လာလိမ့်မယ်။အာမင်။ယောသရဲ့အသက်တာထဲမှာမုံတိုင်းနဲ့သူကြုံရတယ်။ရောင်းစားခံရတယ်။ထောင်ကျတယ်။ဒါပေမဲ့ဘုရားသခင် restoration ချိန်ရောက်လာတဲ့အခါမှာအရင်ကထက်ပိုကောင်းတဲ့နေရာကိုဘုရားသခင်ပို့ဆောင်ပေးတာဖြစ်တယ်။ပြောပါဦးမုံတိုင်းပြီးရင်ဖယားသခင်ရဲ့ restoration လာမယ် hallelujah ဖယားသခင်တဲ့ restoration လုပ်ပေးတဲ့အချိန်မှာပိုကောင်းတဲ့အရာတွေလာလိမ့်မယ်ဒါပေမဲ့အဲ့ဒီမုံတိုင်းကြုံရတဲ့အချိန်မှာတော့ကျမတို့ဘယ်လိုမျိုးဖြတ်တမ်းမလဲသိက္ခာအရေးကြီးပါတယ်အဲ့ဒီမုံတိုင်းကိုကျမတို့ဖြတ်တမ်းတဲ့အချိန်မှာဘယ်လိုဖြတ်တမ်းမလဲဆိုတာယေရှုခရစ်တော်ကဒီမှာတပည့်တွေကိုမေးခွန်းလေးတစ်ခုမေးတယ်အဲ့ဒါကကျမတို့အတွက်တော့ချက်ဖြစ်တယ်ယေရှုကတပည့်တွေကိုမေးခွန်းတစ်ခုမေးအဲ့မေးခွန်းဘာလဲဆိုတော့သင်တို့ရဲ့ယုံကြည်ခြင်းစိတ်ဒီအဘယ်မှာရှိသနည်းအာမင်ယေရှုကျမတို့ကိုမုံတိုင်းကြုံရတဲ့အခါမင်းနေမဲ့မေခွန်းကဒီမေခွန်းပဲဖြစ်တယ်ယုံကြည်ခြင်းဘမလဲမုံတိုင်းကြုံရတဲ့အခါမှာအရေးကြီးတာကကျမတို့ယုံကြည်ခြင်းမပြောက်သွားစေနဲ့ယုံကြည်ခြင်းနဲ့ရင်ဆိုင်မှာယုံကြည်ခြင်းနဲ့တိုက်ပွဲဝင်မှာ hallelujah မုံတိုင်းနဲ့ကြုံရတဲ့အခါမှာသင်ယုံကြည်ခြင်းကသင်ပြန်လေတိုက်ခိုက်ရမယ့်လက်နက်တစ်ခုဖြစ်တယ်။အာမင်။အဲ့ဒီယုံကြည်ခြင်းလက်နက်နဲ့မုန်တိုင်းတွေကိုစီးတားရမယ်။ဒါပေမဲ့တပည့်တော်တွေကအဲ့ဒီအချိန်မှာသူတို့ရဲ့ယုံကြည်ခြင်းပျောက်နေတယ်။သူတို့ရဲ့ယုံကြည်ခြင်းကအခြားနေရာမှာရောက်နေတယ်။တနည်းအားဖြင့်ပြောရမယ်ဆိုတော့အရင်တုန်းကယုံကြည်ခြင်းရှိကောင်းရှိလိမ့်မယ်။ဒါပေမဲ့အဲ့ဒီနေ့မှာတော့ယုံကြည်ခြင်းပျောက်နေတယ်။ဒီခါလေးမှာကျွန်တော်တို့အစဉ်ပြေတဲ့အချိန်မှာယုံကြည်ခြင်းရှိရတာလွဲတယ်။ဒါပေမဲ့တကယ်ပြဿနာတွေနဲ့ကြုံရတဲ့အချိန်မှာတော့ယုံကြည်ခြင်းကပျောက်သွားတတ်တယ်။ယုံကြည်ခြင်းကိုထုတ်သုံးဖို့ရန်အတွက်မေ့လျော့နေတတ်တယ်။ယုံကြည်ခြင်းကအခြားတနေရာကိုရောက်နေတယ်။ကျမတို့ယုံကြည်ခြင်းတွေနဲ့တိုက်ပွဲဝင်ရမယ်။တခါလေးမှသင်ဟာမုံတိုင်းတွေကိုတိုက်ပြီးရင်တိုက်တဲ့အတွက်ကျမခုနကပြောသလိုမျိုးပေါင်းသင်းဆက်ဆံရေးမှာမုံတိုင်းတိုက်လိုက်။ဟာနော်ငွေကြေးမှာမုံတိုင်းတိုက်လိုက်။အလုပ်ထဲမှာမုံတိုင်းတိုက်လိုက်မိသားစုရေဆုံရှုံခြင်းနဲ့မှမုံတိုင်းတိုက်လာမုံတိုင်းတွေတစ်ခုပြီးတစ်ခုသင်ဖြတ်တန်းရတဲ့အခါမှာယုံကြည်ခြင်းအောင်မှသင်ထုတ်မသုံးကျင်တော့တဲ့အချိန်ဖြစ်လာတယ်။ယုံကြည်ခြင်းကိုထုတ်သုံးရတာသင်အတွက်အကျိုးမရှိသလိုသင်ခံစားလာရတယ်။ကောင်းစွာသောတိုက်လန်ခြင်းကိုပြုလို့လို့ကျမ်းစာပြောပေးမယ် Fight a good fight of faith ယုံကြည်ခြင်းနဲ့ဆိုင်တဲ့ကောင်းစွာသောတိုက်လန်ခြင်းကိုပြုပါလို့ကျမ်းစာပြောပေးမယ်လေသင်တိုက်ရင်ရောထူးခြားအောင်မလားငါမတိုက်ချင်တော့ဘူးလို့သင်ခံစားကောင်းခံစားလိမ့်မယ်အချို့တွေလည်း
let show like that. Johnny de yari, pipa zero qua. Lava zero qua. So re pums and muni pietanjari. And me sweet, Jima Piojane. Counts other tie line jingle celebrate your puba. Bajang lazo eraga a joshi. Bajang lazo eri tie line jingle with the almian cheese or the sula de tender sound in upset. Payad can eat tingle to give a cheese or the gongji mingla. Cheese or the almian mugo, pebo yantra di monainigo. Petri upsides on me bane. Ame, eri monaine matinti out him hope. Payad can tene a two baleme. Hallelujah. Then them eri monaine ma then song show yama mobu. Eri monaine ma then ha. ဒီမုန်တိုင်းတိုက်တဲ့အခါမှာအဓိကပြဿနာကဘာလဲဆိုတော့ယေရှုကတပည့်တော်တွေကိုသင်ပေးတယ်ဒီပြည့်ပြည့်ကအကြောင်းမဲ့ကြုံတွေ့တဲ့အဖြစ်ပြတစ်ခုမဟုတ်ပါဘူးယေရှုကိုယ်တိုင်ကလာငါတို့တွေတစ်ဖက်ကိုသွားရအောင်ဆိုပြီးတော့ခေါ်လာတဲ့ခရီးစဉ်ဖြစ်ပါတယ်ဟာလေလုယာအာမင်အဲ့တော့ယေရှုခေါ်လာတဲ့ခရီးစဉ်ဆိုရင်ယေရှုကအမြဲတမ်းတာဝန်ယူတယ်အာမင်ပြောပါအောင်ကောင်းစွာသောတို
ကျမတို့ရဲ့ယုံကြည်ခြင်းကအဲ့ဒီမှာပျောက်သွားတယ်ကျမတို့ဟာဖခင်ရဲ့သားသမီးဖြစ်တယ်ခသိန်းသောအမှုတွေကိုတတ်ဆွမ်းနိုင်သောသူဖြစ်တယ်ဆိုရင်ယုံကြည်ခြင်းကပျောက်သွားတယ်အာမင်ဒါပေမဲ့ကျမတို့ရဲ့သခင်ဖြစ်တဲ့ယေရှုခရစ်တော်ကတော့အဲ့ဒီနေရာမှာဘာလုပ်နေလဲသူ့ကိုယ်သူဘယ်သူလဲဆိုတာသိတယ်အဲ့ဒီမုံတိုင်းကသူ့ရဲ့လက်အောက်မှာပဲရှိတယ်သူ့ရဲ့အခွင့်အာဏာကိုနာခံရမယ်ဆိုတာသူသိတယ်ဟာလေလုယာဟာလေလုယာသူသိတာဖြစ်တဲ့အတွက်ကြောင့်မလို့သူကငြိမ်ဝှက်စွာနဲ့နေနိုင်တယ်အမြဲတမ်းမုံတိုင်းကြုံရတဲ့အခါမှာဒီမြင်ကွင်းကိုမြင်ရအောင်ပါယေရှုဟာသူ့ကိုယ်သူဘသူလဲတိတဲ့အတွက်ကြောင့်ငြိမ်ဝှက်စွာနေနေတယ်။သင်ပြဿနာနဲ့ကြုံရတဲ့အခါကိုဘသူလဲတိပြီးငြိမ်ဝှက်စွာနေပါ။ hallelujah hallelujah ကျမတို့လူချို့တွေကကဘာကြီးကသူတို့ဘသူလဲဆိုတာသိတယ်။တပင်းတွေကသင်ဘသူလဲဆိုတာသိတယ်။နေကသင်ဘသူလဲဆိုတာသိတယ်။လေကသင်ဘသူလဲဆိုတာကိုသိတယ်။ရေကသင်ဘသူလဲဆိုတာကိုသိတယ်။ဖခင်ဖန်ဆင်းထားတဲ့အရာတွေကသိတယ်။ကျမတို့ဒီသူတို့ကိုအုပ်ဆိုးဖို့ရန်အတွက်ခန့်အပ်ခြင်းခံရသောသူတွေ။ကဘာဝကျန်ခန်းကြီးတက်မှာကလေးကအာဒံနဲ့ဧဝဖခင်ကအနှံတယ်။ကဘာကြီးကိုအုပ်ဆိုးရနိုင်ကြလို့ကျမတို့ဒီအုပ်ဆိုးသောသူတွေဖြစ်တယ်။အခြေအနေတွေပြောင်းလဲလုပ်နိုင်သောသူတွေ။အခြေအနေတွေအုပ်ဆိုးနိုင်သောသူတွေ။ hallelujah hallelujah ။အဲ့တော့ကဘာကြီးကကျမတို့ဘသူလဲဆိုတာသိတယ်။ဒါပေမဲ့ပြဿနာကလူကကိုဘသူလဲဆိုတာမသိ။အင်းကနေထွက်သွားတဲ့အခါမှာအရာအားလုံးရဲ့နှိပ်စက်မှုကိုခံရတဲ့လူတယောက်လိုပဲကိုယ့်ကိုခံစားရတယ်။မုံတိုင်းနဲ့ညှင်းဆဲမှုကိုခံရတဲ့လူတယောက်လိုမျိုးကိုယ့်ကိုခံစားရတယ်။တကယ်လို့မုံတိုင်းနဲ့အသင်ညှင်းဆဲလို့မရအောင်မုံတိုင်းနဲ့အသင်အမိန့်ကိုဝန်ခံရမှာ။ဟာလေလုယာ။အာမင်။ကိုယ့်ဘယ်သူလဲဆိုတာသိဖို့သိကိုအရေးကြီးရဲ့။ယေရှုခရစ်တော်ကဒါကြောင့်တရက်မှာသူ့ကိုစာရမဏေကလာပြီးတော့သွေးဆောင်တယ်။ယေရှုကိုစုံစမ်းခြင်းကိုပြုတယ်။လူကာခန်းကြီး၄မှာကျွန်တော်တို့ကြည့်မြင်ရတယ်။ယေရှုကိုလာပြီးတော့ပြောသင်ဟာအကယ်လို့ဖျားသားမှန်နေဆိုရင်ဤမုတ်ကိုဤကြောက်ကိုမုတ်ဖြစ်အောင်လုပ်ပါတကယ်တော့အဲ့ချိန်မှာယေရှုကရက်၄၀အစာရှောင်ပြီးတော့ဘိုက်ရမ်းစာနေတဲ့အချိန်ဖြစ်ပါတယ်ယေရှုတကယ်တော့ဘိုက်စာတဲ့အတွက်ကြောက်ကိုမုတ်ဖြစ်အောင်လုပ်လို့ရတယ်လုံလဲလုံနိုင်တယ်ဒါပေမဲ့အဲ့ဒီအရာကိုလာမေးတဲ့သူကဘာလုပ်လဲဆိုတော့ကြည့်လိုက်တဲ့အခါစာရန်ဖြစ်နေစာရမဏေကအမြဲတမ်းကျွန်တော်တို့ဒီမေကွန်းအမြဲတမ်းထုတ်တယ်မင်းဘာလုပ်လဲဆိုတော့မင်းသိလားမင်းဖျားသားမှန်လို့လားကြည့်ပါနော်စာရန်စာယေရှုဘာလုပ်လဲဆိုတာသိတယ်စာရန်သိတယ်အမေသူမေကွန်းထုတ်တာယေရှုမေကွန်းမင်းသိလားလို့မေကွန်းထုတ်တာဖြစ်တယ်ဒီစာရန်လည်းကျမတို့ကိုမေကွန်းထုတ်တယ်မေကွန်းမင်းဘာလုပ်သိလားငါတော့သိတယ်မင်းဖျားသားဆိုငါသိတယ်ယေရှုကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံထားတဲ့သူငါထီလို့မရတဲ့သူဖယားသခင်ကာကွယ်ထားတဲ့သူဖယားသခင်ချစ်တဲ့သူဖယားသခင်ကောင်းကြီးပေးတဲ့သူဖယားသခင်ဇောင်းရမ်းကာထားတဲ့လူမှန်ငါသိတယ်ဒါပေမဲ့မင်းကိုမင်းသိလားစာရန်ကကျမတို့ကိုမေကွန်းထုတ်တယ်သူကလိမ့်လေတဲ့အများတမ်းမှာကျမတို့အားလုံးသိတဲ့အတိုင်းသူကကျမတို့ကိုလှည့်ဖျားတတ်တယ်ကျမတို့ကိုနော်အများတမ်းမှာကျမတို့ရဲ့စိတ်ထဲမှာတန်တရားတွေကိုသူကထည့်ပေးတတ်တယ်။အဲတန်တရားတွေအပြင်ကျမတို့ကယုံကြည်ခြင်းနဲ့ဝေးလာတယ်။ယုံကြည်ခြင်းကိုအမြဲတမ်းမှဖြည့်ဆည်းရတဲ့တန်တရားဖြစ်တယ်။နားလည်မလားမသိဘူးညီကိုမောင်တို့။ကျမတို့လူတွေကလည်းအဲ့ဒီမေခွန်းကိုပဲယုံတတ်ကြတယ်။ဘာပြောလဲ။ငါ့ကိုငါဘယ်သူလဲမသိဘူးနော်။ငါ့ကိုဖရာသခင်ကချစ်ရဲ့လား။ဖရာသခင်ငါ့ကိုဂယုဆိုင်လို့လား။ငါတရားရီလို့ငါလုံနိုင်ပါမလားငါကြိုလွန်နိုင်ပါမလားငါဖြတ်တန်းနိုင်ပါမလားကိုဘယ်သူလဲမသိတဲ့အတွေးခေါ်ရေကျမတို့ရဲ့အထဲတွေရောက်လာတယ်ဒီစာရန်သင်ကိုလှည့်ဖျားတာမခံပါနဲ့လှည့်ဖျားခြင်းတွေကလွတ်မြောက်တဲ့သူတွေဖြစ်ပါစေဟာလေလုယာစာရန်သင်ဘယ်သူလဲဆိုတာသိရဲ့သင်ကိုသင်မဲ့သိဖို့ရန်အတွက်လိုတာအဲ့တော့ယေရှုခရစ်တော်ကပြန်ပြီးတော့ပြောငါဘာလုပ်လဲဆိုတာငါသိတယ်။ငါမင်းခိုင်းတဲ့အတိုင်းလုတ်ပြစရာမလိုဘူး။တဘောကဘာလဲဆိုတော့ဖရာသားဖြစ်တဲ့ကြောင့်ငါဘာမှသက်သေပြစရာမလို။ငါဘာလုပ်လဲဆိုတာငါသိတယ်။ဒီကျမတို့ဒီအဲ့ဒီစိတ်ချမှု level ထဲမှာနေရမယ်။ရိုးရိုးစိတ်ချမှုမဟုတ်ဘာသက်သေမှပြစရာမလိုတော့တဲ့အထိ
ကိုဟာဖယားသားဖြစ်တယ်ဆိုတဲ့အရာပေါ်မှာစိတ်ချမှုရှိရမယ်။တင်းလာပြီးတော့ပြောမယ်မင်းမှာပတ်စံလည်းမရှိမင်းဖယားသားဖြစ်တာသေချာလို့လားမင်းလုံနိုင်တာလည်းမရှိမင်းမှာမင်းကောင်းကြီးရှိတာသေချာလို့လားဖယားသခင်မင်းကိုကြမ်းမာစေတာသေချာလို့လားမင်းယောဂအခုတည်းရှိနေသေးတယ်။အမေတင်ပြောလိုက်ပါငါတက်တည်ပြရစရာမလို့ငါဘာလုပ်လဲဆိုငါသိတယ်ဟာလေလုယာမုံတိုင်းထဲမှာသင်ဟာဖယားသားဖြစ်နေစေပဲမုံတိုင်းတိုက်ရင်လဲသင်ကဖယားသားဖြစ်တယ်ကျွတ်မုံတိုင်းတိုက်တာနဲ့ငါ့ကိုဖယားခင်စွန့်ပစ်သွားပြီဖယားခင်ငါ့ကိုမချစ်တော့ဖယားခင်ငါ့ရဲ့အဝေးဆုံးကိုရောက်သွားပြီလို့ထင်နေသူတွေရှိရဲ့အဲ့ဒါစာရန်ကသင်ကိုလှည့်စားနေတာအဲ့ဒီစကားကိုမယုံနဲ့မုံတိုင်းကြုံရရင်လဲသင်ကဖယားသားဖြစ်နေစေပဲအာမင်Hallelujah. လူတွေသင်ကိုမကြိုက်ရင်လဲသင်ကဖယားသားဖြစ်နေစေပဲ။ကျွန်တော်တို့ကတခါလေးကိုယ်လူတွေသဘောမကြတော့ဘူးဆိုတာနဲ့ကိုယ့်ကိုယ်ဘာလို့လဲမသိတော့။ပြောပါအောင်ကျွန်မနဲ့တူဝင်ခံမအောင်။ငါ့ကိုလူတွေမကြိုက်ရင်လဲငါကိုငါတိတယ်။အာမင်။သင်ဘာလို့လဲဖယားရဲ့သားဖြစ်တယ်။ဖယားသခင်သင်ကိုချစ်တယ်။ Hallelujah. ဖယားခင်တဲ့အတိုင်းမှာအကောင်းဆုံးသူDNA ကိုထည့်ထားပေးရသူ့ရဲ့ DNA ဖန်တီးနိုင်တဲ့ DNA တက်ဆွမ်းနိုင်တဲ့ DNA ဘုရားခင်ထည့်ထားပေးပြီးသား Hallelujah အာမင်လူတွေတင့်ကိုနားမလဲရင်လဲတင့်ကိုသင်ဘာလုပ်လဲဆိုတာသိဖို့လိုတယ်ခါလီမှာလူတွေရဲ့တင့်ကိုနားမလဲဝေဖန်တယ်ကဲ့ရဲ့တယ်ကျမကဘာလုပ်လဲမသိဘဲနဲ့အချို့လူတွေကျမကဒါဝေဖန်တယ်ကျမဘာလုပ်လဲဆိုတာသင်သိရင်သင်သာကျမကကဲသဘောကောင်းတဲ့လူဆိုတာသင်သဘောပေါက်သွားလိမ့်မယ်Hallelujah. ဒါပေမဲ့ جماعه ဘာလို့လဲမသိပဲနဲ့ဝေဖန်တယ်။ဒါပေမဲ့သူတို့ဝေဖန်လို့ جماعه جماعه ဘာလို့လဲဆိုတာမသိတော့မှာမဟုတ်။ جماعه ဘာလို့လဲဆိုတာ جماعه ကောင်းကောင်းသိတယ်။ဘာလို့လဲဆိုတာ جماعه ဖခင်ရဲ့သမီးဖြစ်တယ်။ဒီနှုတ်ကပတ်တော်ကပြောထားတဲ့အရာတိုင်းက جماعه ဖြစ်တယ်။ Hallelujah. Amen. ဖခင်ပြောထားတဲ့အတိုင်း جماعه ဟာနှလုံးသားရှိတော်သူ جماعه ဟာကောင်းကြီးခံစားတော်သူ جماعه ဟာတက်ဆွမ်းနိုင်တော်သူ جماعه ဟာချစ်ချင်းခံရတော်သူ جماعه ဟာဖခင်ရဲ့အချစ်ဆုံးတော်သူဖြစ်တယ်။ Amen.အာမင်အဲ့လူတွေတင့်ကိုနားမလဲတိုင်းတင့်ကိုတင်မသိဖို့ရံတော့မဟုတ်လူတွေတင့်ကိုမလေးစားတိုင်းတင့်ကိုသူတင်ဘာလို့လဲဆိုတာမသိဖို့မဟုတ်အချို့ကကိုယ့်ကိုလူတွေမလေးစားတဲ့ခါကိုယ့်ကိုဘာလို့လဲမသိတော့ကျမအမှုတော်ဆဆောင်တဲ့ချိန်မှာကျမတို့လူအချို့ကမလေးစားတဲ့အတွက်ကျမအချို့တွေလည်းရန်လာတွေ့ရလူလည်းရှိတယ်လက်ညှိုးထိုးပြီးရန်တွေ့ရလူရှိကျမအဲ့တုန်းကမရင်ကျက်တဲ့အတွက်ကြောင့်မို့လို့ကျမဒီလိုခံစားတယ်။ငါတော်တော်အသုံးမကျတဲ့လူပဲ။သူများငါ့ကိုအဲ့လိုမျိုးမလီမဆဆက်ဆန်နေဆိုတော့ဘေးဟုတ်မလဲ။အခုမှကျမရင်ကျက်သွားတဲ့အတွက်ကြောင့်မို့လို့သဘောပေါက်သွားတယ်။အဲ့ဒီလူတော်တော်မရင်ကျက်တာပဲ။ကျမလိုဖျားဗိတ်သိမ့်ထားတဲ့လူကိုအဲ့လိုမျိုးရန်တွေ့ရတယ်။ဟော။အဲ့တကယ်တော့ကျမတို့ကကိုမကောင်းမြင်နေတာ။လူတွေသင်ကိုမလေးစားတိုင်းသင်ရဲ့ဖြစ်ချင်းပြောင်းလဲသွားတာမဟုတ်။တင်ကမကောင်းလို့လူတွေကမလေးစားမှမဟုတ်သူကိုယ်တိုင်ကမလေးစားတတ်လို့တင့်ကိုမလေးစားတာဖြစ်တယ်အဲသူများတင့်ကိုဘလို့ဆက်ဆံလဲသူများတင့်ကိုဘလို့မြင်လဲသူများကိုယ့်ကိုဘလို့သဘောထားလဲဆိုတဲ့အပေါ်မှာကိုယ့်ကိုတိဖို့မဟုတ်ဖခင်ရဲ့အထင်းမှာငါဘာလုပ်လဲဆိုတာကိုယ့်ကိုတိရမယ်အာမင်မုံတိုင်းကြုံရင်ပို့ပြီးတော့တိရအောင်မယ်မုံတိုင်းထဲမှာပြီးလင်ကိုယ်ဘာလုပ်လဲဆိုတာယေရှုလို့တိပါHallelujah. Amen. အဲယေရှုကနော်ဒီမုံတိုင်းထဲမှာသူ့ကိုယ်သူဘာလုပ်လဲဆိုတာသိတယ်။ဒီအပြင်ဖျားသခင်ဘာလုပ်လဲဆိုတာလည်းသိတယ်။ကျမတို့ဒီမုံတိုင်းထဲမှာကိုဘာလုပ်လဲဆိုတာသိရောမကောက်။ဖျားသခင်ဘာလုပ်လဲဆိုတာသိဖို့လိုတယ်။ဖျားသခင်ဟာဖန်ဆင်းရှင်ဖြစ်တယ်။ Hallelujah. ဖျားသခင်ဟာဖန်ဆင်းတယ်။ဖျားသခင်ဟာအစနဲ့အဆုံးဖြစ်တယ်။သူစထားတဲ့အရာကိုအဆုံးထိတိုင်အောင်တာဝန်ယူပေးမဲ့သူဖြစ်တယ်။အာမင်ဒီခရီးစဉ်ကိုဖခင်ခင်ခေါ်လာတဲ့ဆိုရင်ဒီခရီးစဉ်ကိုဖခင်ခင်အဆုံးထိတိုင်အောင်အတူပါရှိပေးမယ်ဖခင်။တင်းကိုလေထဲမှာတယောက်ထဲပစ်ထားခဲ့မယ်ဖခင်မဟုတ်ဘူးပဲတော့မှာ။အာမင်တင်းကိုလန်ခီတဝက်မှာတောင်းဝင်မယူနိုင်တော့ဘူးဆရာကြီးမင်းတအားဇရိတ်ကြီးရဲ့မင်းတအားစားနိုင်တယ်မင်းတအားသုံးနိုင်တယ်မြို့ကတောင်းဝင်မယူနိုင်တော့ဘူးဆိုပြီးတော့ထားခဲ့မယ်ဖခင်ခင်မဟုတ်။ကျမတို့ရဲ့ဖခင်ဟာတစ္ဆာရှိတော်သူကျမတို့ရဲ့ဖခင်ဖန်ဆင်းရှင်ဖန်ဆင်းရှင်ဖြစ်ရုံသာမကသူကရှင်ဘရင်ဖြစ်တယ်သူကအရာခတ်သိမ်းကိုအုပ်စိုးတော်သူဟာလေလုယာအာမင်ယာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20အငယ်6မှာဒီလိုပြောတယ်ဘိုးဘေးတို့ဖခင်ထာဝရဘုရားကိုရိုဒီကောင်းငင်ဘုံကြီးအရှင်ဖခင်ဖြစ်တော်မူသည်မဟုတ်လောတပါးအမျိုးသားနေရတိုင်းနိုင်ငံရှိသမျှတို့ကိုအုပ်စိုးတော်မူသည်မဟုတ်လောအဘယ်သူမျှမစည်းတားနိုင်လောက်အောင်ခွန်အားကြီးတော်မူသည်မဟုတ်လောအာမင်
Amen. A Piat game dima pensation pitchmarum yare. Dame pensation pier on the macau. Kalemacho Piao pensation pibe theatre at Raja. Oh, Pia Pansimbi on a road target bees or a drink commuci. On a road Pansimbi or Diloca imano to Pansentare a yaria simply lama pilamati when a road target be look at you. Mahobu, Nico Marmaro Piat can the pensation pier on the macau to the shimbian leve pite. Bayan the Gaia, Bayan the Kin the Gaia, the Kin Diloca, you oh so the shimbian pite. Hallelujah. The boy bale, a ya along or two tain chone, a ya along a tema to o sone, lady boma to o sore, a chinity boma to o sore, nine and a boma to o sore, though yet a main machine and a sang at the gana, ne being o jalo meow. A cupian in a chinity, matin soyans yam shoe, but jamulis of payat can a ya along a tema shini did. Amen. A payat can a ya along a tema shires a ten tibo lure. Then how. Badule. Payat can attain a thin badules or coco tibo lure. Payat can a badules or tibo yandra lure. Payat can a thing with chitter doja, thing with case a page and a payat computers or tibo yandra lure. Payat can case a babo yandra let that swan I ne payat computer. That swan I ne a ya a longo. That swan I ne payat computers or say chavo yandra lure. Payat can do a sapure yaw, do a sonta nine a paya. Payat can do a jan serio, be meow on losa nine a paya. Hallelujah. Payat can the bedoma jamaro go, d leshi neama tagame payamo. Do sign, do be ready downwind, you may payat can pit. Hallelujah. Amen. And if you payat the king, payama yom jijin, payat can jamari yom jijin or amirama sissy. Payat jamaro eri a yaw yom the last or tijelo, moan nango. ပေးတွေ့တာဖြစ်တယ်အကျိုးကမုန်တိုင်းကိုဖျားပေးတွေ့တဲ့အရာအတိတ်ပဲကိုမသိဖျားကကျမတို့ယုံကြည်ခြင်းကရှိနေသေးသလားဆိုတာသိကျင်တယ်အဲဒါကြောင့်ယေရှုရဲ့တပည့်တွေကိုမေးတယ်မင်းတို့ရဲ့ယုံကြည်ခြင်းဗမာလဲအာမင်ယုံကြည်ခြင်းဗမာလဲဆိုတဲ့အတိတ်ပဲယုံကြည်ခြင်းကတဏှာရောက်ရောက်နေအရုံကြည်ခြင်းရောက်တဲ့နေရာနှစ်နေရာရှိတယ်အကယ်လို့သင်ယုံကြည်ခြင်းဗမာလဲလို့ယေရှုမင်းနေရပြီဆိုရင်တော့
kaung sa pho yong ji de chano ko phaya thakin a thong pyu pho ta ne ma a thong pyu pho yong ji de anagat ma shi ne thru ye yong ji chin a chwe yong ji chin ga a tait ma shi a chwe yong ji chin ga anagat ma shi a me phaya thakin pyo de yong ji chin so ra a khu twat phit de yong ji chin so ra a khu twat da thamo hebye khan ji sat de a ngai tit ma pyo de myo yong ji chin di myo lin do a ya ro ko myet mawk pyu chin phi ma myin de do a ya ro ko ti mat swae lan chin a chang phi da bwa ba le yong ji chin di a khu twat pyo da yong ji chin a nagat twat mho a nagat twat so a da myo lin chin me a nagat twat so lo shin tin ga no phit la pho ya a twat myo lin de a sin law ma be shi ni de de a lo mho bu yong ji chin so a khu twat young ji jin so now term akhu kala twat pyo da akhu kare ka ni be le phit bi akhu kare ka ni be le phaya nga ko kaung ji be bi akhu kare ka ni be le phaya ki nga ne atu shi bi akhu di ne be le jin lo kaung ji khan za bo yan twat young ji ye da mo yeshua de be ru mi de min lo ye young ji jin ba ma le မနေ့တော့ကတပည့်တော်တွေဘာလုပ်ခဲ့တလဲအနာဂတ်မှာတပည့်တော်တွေဘာလုပ်မလဲဆိုတဲ့အကြောင်းယေရှုပြောတာမဟုတ်အခုမင်းရဲ့ယုံကြည်ခြင်းကဘာမှလဲမိတ်ဆွေဒီနေ့မှလည်းယေရှုသင်ကိုမင်းနေတယ်သင်ရဲ့ယုံကြည်ခြင်းကဘာမှလဲသင်ကိုသင်ဘယ်လိုမြင်တယ်လဲသင်ရဲ့ဖခင်သခင်ကိုသင်ဘယ်လိုမြင်လဲသင်ဘာကိုယုံကြည်လဲအာမင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဖျားသခင်မုံတိုင်းနေသေးမှာထွက်ပေါ်လာစေခြင်းတဲ့အရာတစ်ခုဖြစ်တယ်။ဖျားဒါကြောင့်မလို့ယုံကြည်ခြင်းကိုအမြဲတမ်းရှာတယ်။ယုံကြည်ခြင်းကိုဖျားကတန်ဖိုးထားတယ်။ယုံကြည်ခြင်းထွက်ပေါ်လာဖို့ရန်အတွက်မုံတိုင်းနေနဲ့ကျမတို့ကိုပေးတွေ့တယ်။ယုံကြည်ခြင်းနဲ့ကြော်ဖြတ်ဖို့ရန်အတွက်သင်ပေးတယ်။ယေရှုကယုံကြည်ခြင်းကိုဘယ်လိုရနိုင်လဲဆိုရင်နီလန်ကိုပြီးခဲ့တယ်
ယောမောရစာခန်းကြီးတဲ့အငယ်16ဆက်ခွန်မှာငါသည်ခရစ်တော်၏အေဝံဂေလိတရားကြောင့်ရှက်ကြောက်ခြင်းမရှိအကြောင်းမူကားထိုတရားသည်ရှေးဥစွာ၌ယူရလိုနောင်၌ဟေလတလိုယုံကြည်သောမြတ်သောသူအပေါင်းတို့ကိုကေတင်စေသောဖျားသခင်တကူတော်ဖြစ်အဘယ်သို့ဖြစ်သည်ဟုမူကားဖြောင့်မတ်သောသူသည်ယုံကြည်ခြင်းအဖြစ်အသက်ရှင်လိမ့်မည်ဟုကျမ်းစာလာသည်နှင့်အညီယုံကြည်ခြင်း၌တည်သောဖျားသခင်၏ဖြောင့်မတ်ခြင်းတရားသည်ယုံကြည်ခြင်းအဖို့လို့ငါအေဝံဂေလိတရားအဖြစ်ထင်ရှားလျက်ရှိအာမင်ယုံကြည်ခြင်းအဖို့လုံးကအေဝံဂေလိတရား၌ထင်ရှားလေးရှိအေဝံဂေလိတရားဟာကျမတို့ဘဝအတွက်အလွန်တန်ဖိုးရှိတဲ့တရားဖြစ်တယ်အေဝံဂေလိတရားနဲ့နှုတ်ကပတ်တော်ကကျမတို့ယုံကြည်ခြင်းတည်ဆောက်ခြင်းခံဖို့ရန်အတွက်အရင်ဦးဆုံးလိုအပ်တဲ့အရာပဲဒါကြောင့်တရားအေဝံဂေလိတရားလက်ခံတဲ့အခါယုံကြည်ခြင်းထဲကနေမွေးဖွားလာတယ်တရားနှုတ်ကပတ်တော်နေရာပေးတဲ့အခါသင်ရဲ့ထဲကနေယုံကြည်ခြင်းမွေးဖွားလာတယ်အဲဆာရမနက်ကဒါကြောင့်မလို့ကျမတို့ကိုနှုတ်ကပတ်တော်ဖတ်ခြင်းစိတ်မရှိအောင်မျှရင်လုပ်တယ်ကျမတို့ဖခင်ရဲ့ကောင်းမြတ်ခြင်းကြောင့်ကိုစင်ချင်ဖို့ဖခင်သခင်ရဲ့နှုတ်ကပတ်တော်အချိန်ပေးဖို့အမြဲတမ်းမှစီးကြတယ်သူတက်နိုင်သမျှအတိုင်းစီးကြတယ်သူတက်နိုင်သမျှအတိုင်းသင်ကိုနှုတ်ကပတ်တော်နဲ့ဝေးနိုင်သမျှဝေးအောင်ထားတယ်ဒီကျမတို့ယုံကြည်ခြင်းအတွက်နှုတ်ကပတ်တော်စီကိုလာဖို့ရန်အတွက်လိုတယ်။ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်၊ကြားနာခြင်းသည်ဖရားသခင်စကားတော်အဖြစ်ဖြစ်၊ဖရားရဲ့နှုတ်ကပတ်တော်နာကိုကျွန်တော်တို့လာဖို့လိုတယ်။အာမင်။ဘဝဆိုတာမုန်တိုင်းတွေရှိပါတယ်။မုန်တိုင်းမရှိတော့တဲ့အချိန်ကိုသင်ဆောင်လို့မရပါဘူး။မုန်တိုင်းကတစ်ခုပြီးတစ်ခုလာတတ်ပါတယ်။သင်ရွေးချယ်သည်ဖြစ်စေ၊မရွေးချယ်ဘဲနဲ့လည်းလာတတ်တယ်။မုန်တိုင်းတွေကျွန်တော်တို့ပန်းနိုင်တယ်၊ကျွန်တော်တို့ဝေးသွားအောင်လုပ်တတ်တယ်။ဒါပေမဲ့အဲ့ဒီမုံတိုင်းထဲမှာဘုရားသင်ဆုံးရှုံးဖို့ရန်အတွက်ကြုံခိုင်းတာမဟုတ်သင်ရဲ့ယုံကြည်ခြင်းထွက်ပေါ်လာဖို့ရန်အတွက်ကြုံခိုင်းတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီမုံတိုင်းထဲမှာဘုရားသခင်သင်ကိုယုံကြည်ခြင်းပေးထားတယ်အဲ့ဒီယုံကြည်ခြင်းကိုသင်ကကင်ဆွဲပြီးတော့အသုံးပြုရမယ်ယုံကြည်ခြင်းမပြောက်စေနဲ့အဲ့ဒီယုံကြည်ခြင်းကိုလက်တွေ့ practice လုပ်ရမယ်ယုံကြည်ခြင်းကအနာဂတ်တော့ပဲမဟုတ်ယုံကြည်ခြင်းအတိတ်တော့ပဲမဟုတ်ယုံကြည်ခြင်းအခုတော့အခုမှလက်တွေ့လုပ်ဖို့ရန်အသုံးပြုဖို့ရန်အတွက်လိုအပ်တယ်ယောမောစာခန်းကြီး7အငယ်3မှာဒီလိုပြောတယ်သင်တို့ဒီကိုကိုထင်သင့်သည့်အတိုင်းထက်လွန်၍မထင်မဲ့ဖျားသခင်သည်လူအသီးသီးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီကိုလျောက်ပတ်စွာထင်ရမည်အကြောင်းကိုဘလို့ထင်ရမယ်တဲ့လေယုံကြည်ခြင်းဖျားပေးထားတဲ့အတိုင်းထင်ရမယ်ပြောပါအောင်ယုံကြည်ခြင်းဖျားပေးထားတဲ့အတိုင်းထင်ရမယ်ဖျားကတဲ့ကိုယုံကြည်ခြင်းပေးထားတယ်အဲ့ဒီတိုင်ကိုယ့်ကိုမြင်မှာကိုဘယ်သူလဲဆိုတော့မသိဘဲနဲ့မုံတိုင်းထဲမှာမသွားနဲ့မုံတိုင်းထဲမှာဖျားပေးထားတဲ့ယုံကြည်ခြင်းကိုလက်တွေ့အသုံးပြုမယ်ဆိုကိုဘယ်သူလဲဆိုတာသိလိမ့်မယ်ကိုဘယ်သူလဲဆိုတာသိတဲ့အတွက်သင်ဟာအုပ်ဆိုးခြင်းနဲ့အမိန့်ပေးလိမ့်မယ်မုံတိုင်းတွေကိုဟာလေလုယာအာမင်ဖျားကကျမတို့ကိုမုံတိုင်းတွေကြုံစေတဲ့အခါမှာမုံတိုင်းထဲမှာဘာပေးထားလဲယုံကြည်ခြင်းမှပေးထားတယ်။ယုံကြည်ခြင်းသင်ကိုထည့်ပေးထားတယ်။လူတိုင်းကိုဝေပေးတယ်။လူတိုင်းကယုံကြည်ခြင်းရနိုင်တယ်။ယုံကြည်ခြင်းရလာတဲ့ယုံကြည်ခြင်းကိုလက်တွေ့အသုံးပြုလားမပြုလားဆိုတာပဲဆိုင်တယ်။ယေရှုကအကယ်လို့ယုံကြည်ခြင်းစားရရမပေးထားဘူးဆိုရင်ယေရှုကမင်းတို့ယုံကြည်ခြင်းဘာမှလဲလို့မေးစရာအကြောင်းမရှိဘူး။စားရရတပည့်တော်တွေကယုံကြည်ခြင်းဝေထားပေးခြင်းခံရပြီးသားဖြစ်တယ်။ဒါပေမဲ့သူတို့အသုံးမပြုတာ။သူတို့ယုံကြည်ခြင်းကမနေ့မှကြံခဲ့။သူတို့ယုံကြည်ခြင်းကအနှက်ဖြံမှရောက်နေတယ်။ယုံကြည်ခြင်းအခုမှရှိရမယ်ပြောပါအောင်အခုမှရှိရမယ်အာမင်အဲ့တော့မုံတိုင်းတွေကလာမှာပဲကျမတို့ဘုရားသခင်ကတစုံတစ်ခုလှုပ်တော့မယ်ဟေ့ဆိုလို့ရှင်တိုက်ခိုက်တဲ့အရာတွေကဝန်းရံလာတယ်ဆိုပါစို့သင်ကိုဘုရားသခင် prophet ပြုတယ်ငါသင်ကိုတိုးပွားစေမယ်သင်ဟာ millionaire ဖြစ်လိမ့်မယ် prophet တယောက်ကလာပြီးသင် prophet ပြုတယ်ဆိုရင်မုံတိုင်းကအဲ့မှာစတော့တာပဲသင်ကိုသင်ရဲ့လုပ်ငန်းတွေပျက်စီးဖို့ရန်အတွက်မုံတိုင်းတွေလာတော့တယ်။သင်ကြွယ်ဝခြင်းကိုစီးတားဖို့ရန်အတွက်မုံတိုင်းတွေလာတော့တယ်။ဖခင်ကသင်ကိုဘိတ်သိမ့်မယ်အသုံးပြုမယ်လို့ပြောလိုက်တဲ့အခါမှာလဲစပြီးတော့မုံတိုင်းတွေတိုက်လာတော့တယ်။ဘာကြောင့်မို့လို့လဲ။အဲ့မုံတိုင်းတွေတိုက်တာစာရမဏေအလုပ်လုပ်လို့ပဲမကောင်။တစ်ဖက်မှာလဲပဲဖခင်ကမုံတိုင်းတွေအားဖြင့်သူလှုပ်ချင်တဲ့ရည်ရွယ်ချက်ပြီးပြည့်စုံဖို့ရန်အတွက်ရှိနေတယ်။ဒါကြောင့်ဒုတိယမုံတိုင်းနေထဲမှာကျမတို့သင်ယူရမယ့်အရာမုံတိုင်းရဲ့ရည်ရွယ်ချက်ကိုကျမတို့သင်ယူဖို့လိုတယ်။ပထမတော့မုံတိုင်းရဲ့အထဲကပြဿနာဘာလဲဆိုတာသိဖို့လိုတယ်။ဒုတိယတော့မုံတိုင်းရဲ့ရည်ရွယ်ချက်ကိုကျမတို့သိဖို့လိုတယ်။ဘာကြောင့်မို့လို့ယေရှုကမုံတိုင်းကိုခွင့်ပြုရတာလဲ
ချက်ချင်းမထဘဲနဲ့เนาะချက်ချင်းထပြီးတော့မုံတိုင်းငြိမ်သက်စေလို့ယေရှုမပြောဘဲနဲ့ဘာလို့မုံတိုင်းဖြစ်ခွင့်ပေးရတာလဲယေရှုပါတဲ့ခရီးစဉ်မှာဘာလို့မုံတိုင်းကတိုက်ရတာလဲဖခင်နဲ့အတူသွားနေရင်းနဲ့ဘာလို့ဒုက္ခတွေ့ရတာလဲဘာလို့လူကောင်းတွေကဒုက္ခတွေကြုံရတာလဲလူချိုးတွေအဲ့ဒီမိခွန်းတွေရှိတယ်ကျမတို့ရဲ့အထဲမှာမုံတိုင်းနဲ့ကြုံတဲ့အခါမှာရည်ရွယ်ချက်ဖခင်သခင်ရှိတယ်ဆိုတာသိပါအာမင်မုံတိုင်းကအမြဲတမ်းမှကျမတို့ကိုစစ်ဆေးပေးတယ်။ကျမတို့ယုံကြည်ခြင်းဘလောက်ရှိလဲဆိုတာကိုစစ်ဆေးပေးတယ်။ပြောပါဦးကျမနဲ့တူပြောပါဦးယုံကြည်ခြင်းဘလောက်ရှိလဲဆိုတာစစ်ပေးတာ။သင်ကိုစစ်ချင်လို့သင်ဟာဘလောက်ထိသစ္စာရှိလဲဆိုတာဖခင်ကိုစစ်ချင်လို့သင်ဟာဘလောက်ထိဖခင်ဘက်မှာရဲရင်လေဖခင်ကိုယုံကြည်လဲဆိုတာဖခင်ကိုစစ်ချင်လို့ဖခင်အမြဲတမ်းစစ်တယ်ညီကိုမောင်မတို့ဖခင်ကမစစ်ဖဲနဲ့ဘသူ့အမှချီးမြှောက်မှာမဟုတ်ဘုရားသခင်ကမစစ်ဖဲနဲ့တင့်ကိုကဘာကြီးရှေ့မှာထုတ်ပြမှာမဟုတ်သူ့အချက်သူခွဲမှာမဟုတ်အချို့လူတွေကဘုရားချီးမြှောက်ပြီးဘုရားကိုပြန်အချက်ခွဲမဲ့လူတွေရှိတယ်အချို့လူတွေဘုရားချီးမြှောက်လိုက်ရင်ဘုရားနိုင်ငံတော်အချက်ခွဲမဲ့လူတွေရှိတယ်သူရဲ့မာနသူရဲ့အကျင့်စာရိတ္တသူရဲ့စိတ်နေသဘောထားတွေကဖျားချီးမြှောက်လို့မရတဲ့သူတွေရှိရဲ့ဒါကြောင့်မဖျားခင်ဘဝမှာမုံတိုင်းနေအားဖြင့်ကျမတို့ကိုစစ်တယ်မုံတိုင်းနဲ့ကြုံရရင်ယုံကြည်ခြင်းကိုစွန့်ပစ်ပါလားမုံတိုင်းနဲ့ကြုံရရင်ဖျားခင်ဘောဆက်ပြီးသစ္စာရှိအောင်မလားဖျားကိုအပြစ်တင်ပါလားဖျားကိုဆက်ပြီးချီးမွမ်းအောင်ပါလားမုံတိုင်းနဲ့ကြုံရရင်အသင်းတော်ပေါ်မှာဆက်ပြီးတော့တစ္ဆာရှိအောင်မလားမုံတိုင်းနဲ့ကြုံရရင်မိတ်ဆွေကောင်းဆက်ဖြစ်အောင်မလားဘုရားကစစ်တယ်ကျမတို့အသက်တာမှာပြီလေဘုရားကတစ္ဆာရှိမှုအရန်တန်မိုးထားတဲ့ဘုရားဖြစ်တယ်ဘုရားတကယ်လူတယောက်နဲ့ယဉ်နီးတဲ့အခါမှာဗြိဉ္ဉ်အမြဲတမ်းဖွဲ့အာဗြဟံနဲ့ဘုရားဗြိဉ္ဉ်ဖွဲ့တယ်။ဣဇက်နဲ့ဗြိဉ္ဉ်ဖွဲ့တယ်။ယာကုပ်နဲ့ဗြိဉ္ဉ်ဖွဲ့။ဘုရားကဘယ်တော့မှလူတယောက်ကိုအပေါ်ရမိတ်ဆွေမလုပ်ချင်။သူနဲ့တကယ်ယဉ်နီးချင်တယ်ဆိုသူနဲ့ဗြိဉ္ဉ်ဖွဲ့ခိုင်းတယ်။ဒီမှာဘယ်နှယောက်ဘုရားနဲ့ဗြိဉ္ဉ်ဖွဲ့ချင်လဲ။အပေါ်ရမိတ်ဆွေမျိုးပဲမဟုတ်။အကူညီလိုမှလာပြီးတော့တောင်းတဲ့မိတ်ဆွေမျိုးမဟုတ်။အဲ့လိုမိတ်ဆွေတွေကကဘာမှာအယံပေါ်တယ်။သူတို့အကူညီရဖို့အတွက်ဆိုရင်အသုံးချဖို့ရင်တော့ဘယ်သူမှဝင်မလေး။အဲ့လိုလူတွေကအယံပေါ်တယ်ကဘာမှာ။နေရာတိုင်းမှာရှိတယ်အဲ့မဲ့ဗြိဉ္ဉ်နဲ့ပေါင်းဖော်တဲ့သူကိုဘုရားအလိုရှိရ။ဘုရားသခင်လိုချင်တဲ့မိတ်ဆွေဆိုတာမိထုခေါ်ပြောမိတ်ဆွေမျိုးမဟုတ်။ဘုရားဘက်မှာအမြဲတမ်းသစ္စာရှိပါမယ်။ဘုရားနဲ့အတူတူအမြဲတမ်းလမ်းလျှောက်မယ်။အချိန်ဒီတိုင်းမှာအမြဲတမ်းအတူရှိနေမယ်ဆိုရင်မိတ်ဆွေမျိုးဘုရားအလိုရှိရ။ဒါမို့သူကတမိုင်းတစ်လျှောက်မှလည်းလူတွေနဲ့ဗြိဉ္ဉ်နဲ့ပေါင်းဖော်ခဲ့တဲ့ဘုရားသခင်ဖြစ်တယ်။အမိတ်ဆွေသိလား။ကျမတို့လည်းပဲဗြိဉ္ဉ်နဲ့သွားတတ်တဲ့သူတွေဖြစ်ရမယ်။ကျမတို့ရဲ့ပေါင်းတင်ဆက်ဆံရေးကဗြိဉ္ဉ်နဲ့သွားတတ်ဒါဆိုကျမကလူတိုင်းနဲ့တော့ဗြိဉ္ဉ်မဖွဲ့ဒါပေမဲ့ကျမဗြိဉ္ဉ်ဖွဲ့တဲ့လူတွေကိုတော့ကျမအများထဲမှာဗြိဉ္ဉ်နဲ့ပေါင်းဖော်ကျမဘယ်တော့မှအဲ့ဒီဗြိဉ္ဉ်ဖွဲ့ထားတဲ့လူတွေအဆက်အသွယ်မဖြစ်ကျမဗြိဉ္ဉ်ဖွဲ့ထားတဲ့နေရာကိုကျမမထားခဲ့ကျမဗြိဉ္ဉ်ဖွဲ့ထားတဲ့အသင်းတော်ကျမဗြိဉ္ဉ်ဖွဲ့ထားတဲ့လူအုပ်စုကျမဗြိဉ္ဉ်ဖွဲ့ပြီးပေါင်းဖော်တဲ့လူတွေကိုကျမဘယ်လိုအကြောင်းကြောင့်မှကျမမထားခဲ့သူတို့ပုံမှန်ကျမသစ္စာရှိမယ်လို့ကျမဆုံးဖြတ်ထားတယ်ဖခင်ကကျမတို့ကိုဗြိဉ္ဉ်နဲ့သွားတက်တဲ့သူဖြစ်စေခြင်းနဲ့ဖခင်နဲ့ဗြိဉ္ဉ်ရှိရမယ်။ကိုယ့်ရဲ့အိမ်ထောင်ဖက်ပေါ်မှာဗြိဉ္ဉ်ရှိရမယ်။ကိုယ့်ရဲ့အသင်းတော်ပေါ်မှာဗြိဉ္ဉ်ရှိရမယ်။ကိုယ့်ရဲ့ခေါင်းဆောင်ပေါ်မှာဗြိဉ္ဉ်ရှိရမယ်။အချို့ကဗြိဉ္ဉ်ထဲမှာမသွားခြင်း။လွတ်လပ်လာပဲနေခြင်းလား။ဒါကြောင့်မို့ခုခေတ်မှာအိမ်ထောင်တော်မှာမပြုတ်တော့ living together ပဲနေတဲ့လူတွေအရင်ပေါ်လာ။ဘာဗြိဉ္ဉ်မှမရှိဘူး။ကြိုက်တဲ့ချိန်ကမင်းကိုမကြိုက်ထားခဲ့မယ်။သွားလို့ရတယ်။ Walk away နော်။ဒီတိုင်းမှာထားပြီးတော့သွားလိုက်လို့ရတယ်။အဲ့လိုဘွားထဲမှာအသက်ရှင်နေလူတွေအများများလာတယ်။ဒါဖခင်ရဲ့အသက်ရှင်စေခြင်းတဲ့ပုံစံမဟုတ်။ဖခင်ကဒါကြောင့်မလို့ကျမတို့သစ္စာရှိဖို့ loyalty ဖြစ်ဖို့ရန်အတွက်အများထဲမှာစစ်တယ်။မုံတိုင်းကကျမတို့ဘလောက်သစ္စာရှိလဲ။ဖခင်အပေါ်မှာဖခင်လူတွေဖခင်ပေးထားတဲ့အသင်းတော်ဖခင်ရဲ့နိုင်ငံတော်အပေါ်မှာဘလောက်သစ္စာရှိလဲဆိုတော့ဖခင်စစ်ဆေးမဲ့နေရာဖြစ်တယ်။ဒါကြောင့်ဖခင်မုံတိုင်းနဲ့ပေးတွေ့ရ။လူတယောက်နဲ့တင်ပေါင်းပြီဆိုပါစို့။ဖခင်ကအဲ့ဒီအရာမှာသင်သစ္စာရှိမလားအဲ့ဒီပေါင်းသင်ဆက်ဆံရေးမှာသင်ဟာသစ္စာရှိမလားမရှိဘူးလားဆိုတော့ဘုရားကတေချာပေါ့မုံတိုင်းနဲ့စစ်ကိုစစ်လိုက်မယ်။ကျမပြောရရင်သင်စစ်ခံရလိမ့်မယ်။ကျမဘုရားမှာကျမပေါင်းတဲ့လူတိုင်းကိုကျမတို့ရဲ့ပေါင်းသင်ဆက်ဆံရေးမှာစစ်ဆေးတဲ့အချိန်ကာလကြုံကိုကြုံတယ်။
Then the karma machong ya wuso jama tene tien pao nisa san ya brain ya ma pwet ha lo wepshi gong pshi lima. Pablo leza tien sima gan ya wuli. Then sima gan ya wuso pa ma le tien pao nisa san ya a ye ma ji lo. Pa ya na ingan o dole a ye ma ji wu. Pa ya lure dole a ye ma ji wu. Pa ya ye dole a jo ma shi ye pao nisa san ye pi lo pa ma sa se wu ma lo ra. La me tien da ge. พญาทခင်เนี่ยไซน์เนี่ยปองตินสัสสันยีဖြစ်တယ်နိုင်ငံတော်အတွက်အကျိုးရှိမဲ့ပေါင်းတင်စัสสันยีဖြစ်တယ်ဖျားစိတ်ဝင်စားတဲ့ပေါင်းတင်စัสสันยีဖြစ်တယ်ဆိုတော့ဖျားသေချာပေါက်အဲ့ဒီပေါင်းတင်စัสสันยีမှာမုံတိုင်းလာလာလိမ့်မယ်ချို့အရင်မလန့်သွားနဲ့เนาะဒါမဲ့အဲ့ဒီပေါင်းတင်စัสสันยีမှာတင်အောင်မြင်မယ်လို့ကျွန်မအထူးပဲယုံကြည်ရဟာလေလုယာအဲ့ဒီစစ်ဆေးခြင်းကိုတင်အောင်မြင်မယ်လို့ကျွန်
အချို့လူတွေကဗြိဉ္ဉေနဲ့ကနေထွက်သွားဖို့ရဲ့အတွက်ကြိုးစားတယ်။အာရနဲ့အေဝါလိုမျိုးအာရန်ရဲ့အေဝါရဲ့ဖျားသခင်၃ယောက်ရှိရဲ့သူတို့ဟာတော့အာရန်ကဖျားနဲ့ပေါင်းဖို့ရဲ့အေဝါဖျားနဲ့ပေါင်းဖို့ဗြိဉ္ဉေနဲ့မှသူတို့သွားတယ်။ဒါမဲ့အဲ့ဒီထဲကိုမုံတိုင်းရောက်လာတယ်။စာရမနဲ့ရောက်လာတယ်။မွေရောက်လာတယ်။မုံတိုင်းကအမြဲတမ်းလာတာပဲ။မလာဘဲနဲ့မနေဘလောက်တိဒီပေါင်းတင်ဆက်ဆံကြီးကခိုင်မာတယ်ဆိုတဲ့အရာစစ်ဆေးဖို့ရန်အတွက်လောက်လာတယ်။မွေလဲလာရောအေဝါသူ့ရဲ့နားကိုပေးလိုက်ပြီ။အာရန်ကသူ့ရဲ့နားကိုပေးလိုက်ပြီ။အဲ့ဒီမှာဇလန်စတာပဲ။တတိယလူဝင်လာတဲ့အခါမှာအာရန်ဟာဖျားဘက်ကနေပြီးတော့အခြားတစ်ဖက်ကိုသွားဖို့ရန်အတွက်ဖြစ်လာ။အမြဲတမ်းကြည့်ပါ။ဗြိဉ္ဉ်ဖွဲ့ထားတဲ့ပေါင်းတင်ဆက်ဆံကြီးတွေမှာဘာလို့အချို့လူတွေကပေါင်းသစ်ဆက်ဆံရေးတွေထွက်သွားလဲဆိုတော့သူတို့မှာတတရလူရှိသွားလို့ဖြစ်တယ်။တင်းနဲ့သူပဲမဟုတ်တော့သူတို့စိတ်ဝင်စားစရာအခြားအရာရှိနေလို့အဲ့ဒီပေါင်းသစ်ဆက်ဆံရေးသူတို့ထားခဲ့ချင်တာ။အဲ့ဘယ်သူမှဒီပေါင်းသစ်ဆက်ဆံရေးလွယ်လွယ်နဲ့မဖြတ်ဘူး။အများကမမှတ်ထားပါ။သူတို့စိတ်ဝင်စားတဲ့အခြားအရာရှိနေလို့ဖြစ်တယ်။အခြားလူဖြစ်ရင်ဖြစ်လိမ့်မယ်။ဒါမှမဟုတ်အခြားဆွဲလန်းတဲ့အရာအချားစိတ်ဝင်စားတဲ့အရာအချားတို့ကိုနိုင်တဲ့အရာတခုခုကတို့ဘွားထဲမှာရှိလာလို့ဒါကြောင့်မလို့အဲ့လိုမျိုးလူတွေဆုံးဖြတ်လာတဲ့အခါမှာဘုရားတခင်ကစစ်ဆေးနေခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့သိဖို့လိုတယ်တဲ့အနေနဲ့လည်းသိရမယ်တို့လည်းသိဖို့တော့ကျွန်တော်တို့မျှော်လင့်တာပေါ့ဒါမဲ့အတင်သူ့အတွက်ဘာမှလုပ်ပေးလို့မရဘာလို့ဆိုတာသူ့ရဲ့ရွေးချယ်မှုသူ့ရဲ့ဆုံးဖြတ်မှုဖြစ်တယ်အဲ့တော့အာရနဲ့အေဝါတတရလူဖြစ်တဲ့စာရန်နောက်ကိုလိုက်သွားတယ်။အဲ့လိုလိုက်သွားတဲ့အခါဘုရားခင်လိုက်မခေါ်ပါဘူး။လာပါအာရန်လာမရအောင်ငါစီလာမယ်မင်းမရအောင်ဆိုတာမျိုးမလုပ်။ဘာဖြစ်လို့ဆိုမုံတိုင်းထဲမှာသူ့ရဲ့ရွေးချယ်မှုသူ့ရဲ့ဆုံးဖြတ်မှုကမုံတိုင်းအပြီးမှာဘယ်နေရာကိုရောက်မလဲဆိုတာဆုံးဖြတ်ချက်ပေးလိုက်မယ်။အဲ့တော့ကျမတို့ရွေးချယ်မှုတွေအသိကိုအရေးကြီးရယ်။ကျမတို့ဆုံးဖြတ်ချက်တွေအသိကိုအရေးကြီးရယ်။အာမင်။ဘုရားခင်ကရွေးချယ်ခွင့်ပေးတယ်ဗြိဉ္ဉ်ဖွဲ့ထားတဲ့ပေါင်းသစ်ဆက်ဆံရေးထဲမှာရွေးချယ်ခွင့်ပေးတယ်။ဒီနေ့သင်ကိုလည်းဘုရားသခင်ရွေးချယ်ခွင့်ပေးတယ်။ဘယ်သူနဲ့သင်ပေါင်းမှာလဲ။ဘယ်သူနဲ့ဗြိဉ္ဉ်ပြုတ်မှာလဲ။အဲ့ဒီဗြိဉ္ဉ်အပေါ်မှာသင်သစ္စာရှိမှာလား။ရွေးချယ်ခွင့်ဘုရားသခင်ပေးတယ်။အာရန်အေဝါကတော့ဘုရားနဲ့ဗြိဉ္ဉ်ဆက်ပြီးတော့ဖွဲ့ရမယ်ဆိုတာစာရန်နောက်ကိုလိုက်သွားတယ်။ဘုရားသခင်လိုက်သွားခွင့်ပြုတယ်။ချို့လူတွေတင်းပွားတွေကနေထွက်သွားခြင်းနေအချားနေပဲတော့ဘရင်ညဖွဲ့ခြင်းနေသင်နဲ့ဘရင်ညဖွဲ့ထားတဲ့ relationship တွေကနေထွက်သွားခြင်းနေမိတ်ဆွေတင်းမှာရွေးချယ်စရာမရှိဘူးသူတို့ကထားခဲ့ခြင်းတာဖြစ်တယ်သင်ကတော့မထားခဲ့နေပေါ့တင်းမကတော့ဆက်ပြီးတော့မြစ်တာမပြတ်ဘူးဒီတိုင်းပဲဒါပေမဲ့သူတို့ထားခဲ့တာဖြစ်တဲ့အတွက်ကြောင့်သင်မှာရွေးချယ်စရာမရှိအချိန်ကကျလာတဲ့အခါမှာဖယားကနောက်တစ်ယောက်နဲ့အစားထိုးမှာဖြစ်တယ်ဘုရားသခင်ကအဲ့ဒီလွတ်လပ်နေတဲ့နေရာမှာနောက်ထပ်သင်ပရိညာဖွဲ့ရမယ့်သူကိုပို့ဆောင်ပေးလိမ့်မယ်။ဘုရားသခင်ကသင်ကိုအချို့ကျမတို့အမှုတော်လုပ်ငန်းတွေထဲမှာလည်းဒီလိုပဲအချို့လူတွေကျမတို့နဲ့ပရိညာဖွဲ့ပြီးအမှုတော်တွေမှာပါဝင်တယ်။ဒါပေမဲ့သူတို့ဆက်ပြီးတော့ပရိညာမဖွဲ့ကြတော့အခြားနေရာနောက်ကိုသူတို့သွားကြတယ်အခြားနေရာသွားကြတယ်ကျမတို့ဘာလုပ်ပေးလို့မရခွင့်ပြုရတယ်။ဒါပေမဲ့အဲ့ဒီနေရာမှာဘုရားသခင်ကသူ့အချိန်ကြတဲ့အခါမှာဘုရားသခင်က prophetic calendar ရှိတယ်။ဘုရားသူ့ calendar အတိုင်းသူလုပ်မှာအဲ့ဒါကိုလုပ်ဖို့ရန်အတွက်ဘာသူမရှိလို့မလုပ်ရဘူး။သူမရှိလို့မလုပ်ရဘူးဆိုတာမျိုးဘုရားမှမရှိဘူး။ဘုရားကမရှင်ရှိရလို့အစားထိုးမှာဖြစ်တယ်။ဘာလို့လဲဆိုတော့ तू ရဲ့အမှုပြီးမြောက်ဖို့ရန်အတွက်ဘုရားကလုပ်ကိုလုပ်မှာ။အာမင်။ဘုရားသခင် तू ဤတထာကိုဒါကြောင့်မော်ဒကေကပြောတယ်။
Mem melau busu ye, keting ya amu ya julu mule itu, chat ni ya ni bola lagi. Ame, mem arori amu ya ni ma pawai kui me ya ni dupi tu lagi. Biar aru, ini ni ya ma, nauta lu dia gua satu ma. Ame, satu le kama, ini dua, tu enten si ni cuat tu le dua, biar la jemari sura kama tu dua ni ya mesiru. Ame mau munai ni ni slide le kama, lu acuri ka munai ye tema. Roha, brain yang pepiro, tesa, si medula, dama mahoye, cuatwa ya medula. Terus pelajaran ni, ni aro, oh cuma roga pecin bimme, payah kene, time aya, a chain ne, kala, payah ye chain cemuri aya, ni aro mesin aino. Alu pelu terus cuma roga mau mahobu, cuma roga terus macet orang mahobu, tapi me, ni aro mesin orang mesin. Ada zaman orang buat macam beroma, pautan sesan ini macam sama pahaman. Pautan sesan ini ko tambah tahu. Payah kan ko ko tarik ni ama ni dapulur. Payah kan ko ko brainin puasi lure duri ne brainin pautan sesan ini paut dapulur. Payah kan zaman orang apa yang mesuiri tazi jenah mahu brainin puasi relationship tema tuazi jenah tu ne le brainin puasi lure ne le brainin puasi paut dapulur. How many solutions are there? This is the solution. Amen. This is the solution. If you are going to be this solution, you are going to be this solution. This is the solution. You are going to be the next level. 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 Jadi nari ni jomyari kama, dengan cuit biru de soye. Dengan kebahaya sih ma piat cuit biru kama, kebahar ku lawan nasi urit dengan labi rotai kailim. Eri kama dengan belukan nari sih ma. Kebahaya sih ma piat cuit biru boyan ro, eri luria, tinjai moyan ro lor. Eri luria kanai sih bolor, eri luria tesa sih bolor. Eri luria ka piat dengan bedule so piat tanai me duri piat bolor. Eri ro piat ka matang kema seko selim. Dengan sesejeng jali le, dengan sesejeng a Jilele, tengok piat kan, jiji cimiau cimu piat esok tiba. Hallelujah, Hallelujah, Amen. Awak cuba biore, siapa ye piat do tau ramah tu piat, piat biro lakukan apa, siapa ruah piat biro lakukan la. Dah lakukan la lakukan awak biore ni amho. Balau di si cahlo ya le esok biore ni. Piat do tau ye ubah marga, balau si cahlo ya le sura ubah marmaho. Piat do tau tu piat balau piat biro si cahle sura ya mabau di ni ama. Jauh doa doa tu pun, lakukan biar lu berpihak, lakukan biar. Amin. Atau cuma rule pihaga, tadi mungkin lakukan. Itu kami belau secara ya lezur agar pihak sekusi mah. Aku ngaji, aku tungsi, aku tersebut biar lu sedih. Biar lalu belau doa buat le. Belau tinggal secara ya le. Aku ngaji doa buat lu le lu. Nanti aku ngaji tapi lu biar. Tapi buat apa le? Ngah secara bi. Mereka ngah sedih. Sedih sama ibu memang awal ni, ayah jangan ngah bobi lo secara. Atau dia doa ibu mau, tapi belau di secara lo ya le sura ya bukan. Tapi lo menaik ni, ada agak pelajar lakukan lah sura ya opiora. Pelajar lakukan ni, luar yang lakukan ni, tapi amal lo lebih ambil lakukan ni. Tapi tengok tu belau di secara awal le sura aro, tengok tu sura awal macam ni. Amin. Tapi bapa malam tu ni aku malu malu. Atau pelajar mau naik aku jumpa dia di pelajar mah, jiwa cahsi le, mau naik ha, ajau macam aro. Jomnya ramah hobi, biar mondaing gama piaga cuma ru ajau me jomzi ramah. Ini mondaing nak kuai gak piaga juaja ku tiba. Amin. Ini mondaing nak kuai ma piama sese ni dek yari sih. Amnya ni ku piaga kan bosamzi bosam cinglo pi desra ku tiba. Acuaga no ku ayam puka pi de lo samne. Amin. Berdua ma ku ati ma mpiu bu macimya pu solusi. Lo cino. Anak itu kalau ayam lurikku memanjang ah, mungkin dia kupi ada. Pihak itu jom tuai sih. Lurikku ati mana pilih cima, kau belum tahu pihak mana. Acuh aro, acuh sih ni dapat halir itu rumah sih. Lurikku kau mempunyai semula cina. Lurikku jazu mati ye. Kau jauh pihak mimpi pilih cina. Aduh, semula rau cuit tuar. Tuh isi sih cima tuh jasa tuar. Aduh, sampai mah awal ni aduh, pihak itu amnya interview cium awal rumah.
तू टुए ने रे या गा जो बाशी मले गा भाया नहीं मले सो अबे तू टुए ते केरो भया नहीं गा नोट टुए या मा भया अम्मी ने चीमिया पो यंत्र तू टुए टुए रे दुरी लोजन आप शेरे कोरो चनो लो टाइम अप्चे बाजे ने कोरो लो टाइम अप्चे बाजे सो भी वन खाना ने दुरी उधा भया अम्मी ने चीमिया मा तू ये नहीं गा नोट तू ये भोनो अट्वा तू ये नामा अट्वा लो साउने दुरी भया कभा लो शीमा ठोपिया ले में योता लो लूरे शीमा ठोपिया लो यारे दुपे बो भया का सिमा वे आमे डावे लो लूरे शीमा ठोपिया लो यारे दुपे बो भया का सिमा वे आमे रो भया का तू को तू शक खे कमे भया म हो तू ये नांगे नो गो शों चाजन कमे भया म हो भया द किंगा सब बीरो जमारो गो सिने रा तू अम्यं जो चीमिया चेन लो भया दे आमे भया द किंग भावे लो लो युए जैसी है इधर था भया द किंग अचान नांगे गो बोला इधर पचान नांगे मा तो आप बीरो मी भया भया दा भया मा युए जैसी है तू डरो मोनाई लो बे खंजा में इधर था डर टाइम डे बाद था उले युवा रे अरे बे अरे बिंगा ले बे ना सोस वेरे लुम्यो बे सिना जी को याव जाए ना सोस वेरे लुलुम्यो पिरे जो बने याव पियो मले म पियो लाव बाबू नो इधर था का तू अन्य युजन लोलो अरे याव जाए तू जुलाई आरा म हो तू आ भया द किंग डिवाइन अपॉइंटमेंट है भया कोरेंगा तू को ऐ नियाव पोट हरा पिरे भया मा अचेंसी शी है भया द किंग लुम्यो टकू लोगो के टेंपो यां ड्र इन्फ्लुएंस शी रे लुगो कहीं टू ए नाइ में नियाव मा इत था उठा हरा पिरे भया मा यू ए जे शी तो तुम टकाले मा भया गे जमा रोगो अच्छो नियारे मा चारे का को निने रो अयं प्यो जमा प्यो ले में गा यू रा मा होगो गा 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 लोजने या मा होगो तम्मे भया तिंगो पोरा भया पोरे सुरे या जमा वन खानाइ मो यं रो लोरे अर तू नो दी बियें गा तू रो दोखा पी निरे तू मा हो पाऊ तब मे दी बियें गा भया ओ मती रे लू पी निरे ओ भया द किंग ए निया मा रे मती बू तो अभी रो हामें सोरे लू ये एजेंसी में तो वो टू मिलिया था पिछले हमें ये मैं प्यार देखेगा इधर था तो लुम्योरे को केटम पो यंद्रा लुम्यो लोंग जो प्यासीजन कहना में भिया ने केटम पो यंद्रा प्यार देखना तो उम्मीद के हालेलुया प्यार के तो बा बारे तो याम ने रे अच्छी आपने प्यार के ऐ अच्छे ने वो लुम्याव सी पो यंद्रा � कभा मासा खाऊ मामू रे फिर तो आप अरे सा खाऊ मामू आने लुम्या फिर आगे लो लो नहीं अरे सा खाऊ मामू रे मत तुम यहाँ ने डू सही डर जावे हाँ गारू फिर के दो का पेट रे गारू आरो जब तक नारे ये चोंनी है जो नी तो आने बो महोपु अरे जब तक नारे अच्छी का तन ले पिला नहीं आमे योदा लुम्यो योदा का असा खाऊ बाजे भेरे मा योदा शीने जंगा अच्छी पिला हालेलुया हालेलुया आमे अप्यतनारे चोमिया नाइ थाई गोमनी माने अरे प्यतनारे गो फिएशन मोयन र फियाहिन तें पोठारा फिसे नाइने आमे योता तु कोरि तु यामसा तुमा युपा योंग जीजी मामा शी दमे तु बवा युपा योंग गा मोंडाइन ने ससेजिन खान या तें मा युपा योंग जी रे एइमट दे शी रे अमेमट था बा तें एइमट दे युपा योंग ने मोंडाइन ने ससेजिन चों गो चों या लेमे योदा चों या तु मोंडाइन ने तु ये बवा रे गो मोंडाइन याव ला रे खाम तु युपा योंग ने अकों प्यासी प्यासी द्वार तु कोरे तु यांग सा पे लाइने डाइन बा बी मा तो बी चों खान या रे आ लोंगा उन्यो या मे लो प्यो था रा अकु चों या रा गा लोंगा ऑपोजिट सन चिन बा फिन ने तु म्या ये शी मा दू थाओ पी रो असे खान या रे दू फिन ने अरे डाने ना मा का दे बु तु सुसवे पी रो थाम छा रे आ लोंगा सन चिन बा देजी बे तमेरे मोंडाइन तु चों या रा अच्छा में महो भया मा यीवे जैसी है भया द किंग ये सोया जन भया द किंग ये छेले जन भया द किंग ठेंचो चिंगो सही चावा आमे सही चावा अरे यीवे जे को बेरो मा तंदया में पे बने भया आंगा अपो मा अकाउंट्स ऑन एजेंसी शी है पर ऐसा गोले शाप हुई बा भया द किंग कोरो चनो चोनिया रे चिनी मा कोरो भाई यीवे जे शी डाले सो शाप हुई बा मेम्या मा अरे यीवे जे को पीसों पो यंद्र अत्या मा उमा ए था लुम्यो भया यीवे जे का तू लुम्यो के टेम्बो यंद्र पिने रे सो तू ती ला रे अखा मा तू डी टाइम ने रो मु भियन ने तटवे बो यंद्र तू अकाउंट सों तू को तू पिन सिन ने अकाउंट सों यिमवे रे तू भियन भियन ले मे अला सों मेकअप रे तू पिन पिन ले मे अरे पिन तू विन्यन या मा ले पिन सिन ने असा शाउ पी रो तू सुट डाउन ने
Then Joe near the Yama Payan by you a just she lays a three labizoi. Then did I mean Nerobu? Sabi of them Pinson Alame. Ame? You're the lady diamond able. There's no jump in Nelly and Evelyn. A gowns on low sound. A gowns on secane. A gowns on seaman can't quit. Town Emale, a gowns on secane. A gowns on seaman can't quit. Tajamulo, Payad can thugo, Queen Yele Payo, Paroy Shimagule Yauyo. A gowns on a secane. A gowns on seaman can't quit. I need Ludia Pilla. Payaga Yotago. Time be the Kulongo gate and Poyandra. You recall it. Gabaji Shima, Topiari Chain Yawla. Do a yue jabi zomboy and a low song quim bait a chain. Yoda yawla. Let me edit a chain yareka, yoda ready be. Yoda ready be. Do your attitude. Do your saint need the porta. Do your agents are a da. Do your a doe a call. Do your can you jet do it this sashijan. Along a ready be. Dinijama the imagine. Then ascend them to boy and a dinipian samala. Piensamus and ashimala. Jamaro up here, Chimia may near where time sounded. I may any nail yell poy and a dinipian say I may yam a pinsen gem. Piagan Jamaro pinsen kineya, Pia Jamaro pinsen zigenea, pinsen moy and lure. A chol lurega, Piagan go, dinea matara, Badra tala lays or amati, dinate the intention a badrele. Dinate the intention jenga, Piagan tari, you a japis on poy and a pibazi. Dine matin a chain ago a loyalin to go a gong. กงตั้วคว่ําไม่ปิ่บบาเน่เสดจาจินนี่ยื้อเจ็จแม่จินนี่เนี่ยกงตั้วคว่ําไม่ปิ่บบาเน่มုံนายนี่เนี่ยจုံย่าตินซ้อนนี่ลุไม่ห่มုံนายนี่เนี่ยจုံย่าพะยะกินเต็มไม่ฉิดลุไม่ห่มพะยะกินมုံนายเนี่ยมาเต็มโกก้าวเนี่ยลุเพียงเปลี่ยนเส้นเนี่ยผิดเด้ยอดตะกูตู่โกรีก็ย้อมซ่าเด้ตะเกเรญีโกย้อมซ่าเด้ตลอดซ้อเร่กิส่าเด้แต่ไม่ยอดตะตู่โกรีโหมะม้อมมา ตัวมันแม่งกันเนี่ยแอททิจูดชื่อไอ้สิ่งนี้ตัวบ่ทําแม่งกันลูกเรียวไม่ฉีหนองตัวโกรีตัวย้อมซ่าล่ะตะเกเรตัวก้าวบ่ผิดอ่ะบาปรู้เลยซะตัวหนีๆได้ปี่มาตัวหนีโกเลยดิเว้ยหนีดาบ้ามาสนิทไม่ชื่อลูกเล่นเนเน่เลยโชลูกเรก็หนีอ่ะเต้ๆเลยมาอลุอจี้ๆลงอ่ะยังคงอยู่เนี่ยลูกเล่นเนเน่เลยอุ้ชุบอ่ะพะยะยอตะกูลูกเนเน่เลยอุ้ชุบได้ตัวไม่ผิดสิจูพะยะตัวกู กบ่าลงสายงานก้องจีผิดสิจนเนี่ยตัวเจ้าเอกุตุส่วนနိုင်ငံကြီးကိုပို့လိုက်ရနိုင်ငံသေးလေးမှာအုပ်ချုပ်တဲ့သူမဟုတ်တော့သူကနိုင်ငံကြီးမှာအုပ်ချုပ်တဲ့သူအဲ့နိုင်ငံကကဘာနိုင်ငံတွေကိုပြန်ပြီး ဟာလေလုယာအာမင်ဒါကြောင့်မလို့ရောသက်ပြောရဲအကိုရောကျွန်တော်ရောင်းစားလို့ကိုကိုအပြစ်မတင်နဲ့ဖရာသခင်ကကျွန်တော်ကိုဒီနေရာကိုပို့တာဖရာသခင်ကျွန်တော်ကြီးမြတ်တဲ့အလုပ်ကိုလုပ်စေခြင်းလို့ကြီးမြတ်တဲ့နေရာကိုပို့ပေးတာအဲ့ဒီထဲမှာခင်ဗျားတို့ကအသုံးတော်ခံနေလို့ပဲမှတ်ပါအာမင်အကျိုးလူတွေကတင့်ကိုဖရာသခင်ကြီးမားတဲ့အမှုတွေလုပ်ဖို့ရန်အတွက်ဖရာပို့ပေးခြင်းတဲ့နေရာကိုသူတို့က
ကတင့်ကိုပို့တော်အောင်လုပ်ပေးတဲ့သူတွေသူတို့ကတင့်ကိုဖျားသွားစေခြင်းနဲ့ destiny ကိုရအောင်လိုက်ပို့ပေးတဲ့ယင်တွေဖြစ်တယ်ကားတွေဖြစ်တယ်သူတို့ကိုစီးပြီးတင်သွားရတာဂျေဇုတော်ချီးမွမ်းပါသူ့ကိုရီးယားသူ့ကိုလက်မခံတာသူ့ကိုရီးယားသူ့သဘောမပေါက်တာသူ့ကိုရီးယားသူ့သဘောမကျတာယောသက်မှားနေလို့မဟုတ်ဘူးယောသက်ကပို့ပြီးတော့ယူပါယုံကြီးနေလို့ဖြစ်တယ်တခါလေမှသင်ယူပါယုံကြီးတဲ့အတွက်အချို့လူတွေသင်ကိုမကြိုက်တခါတည်းမှာတင်ပိုလုံနိုင်တဲ့အတွက်အချို့လူတွေမကြိုက်ဘူးသင်စဉ်းစားတယ်ငါဘာမှားလို့လဲပိုလုံနိုင်တာအပြစ်လားပိုပြီးတော့ညံရှိတာအပြစ်လားပိုပြီးတော့ယူပါယုံကြီးတာအပြစ်လားတင်ကိုတင်ခံစားလိုက်မယ်ဒါပေမဲ့တကယ်တော့မဟုတ်ပါဘူးသူတို့တင်ကိုမကြိုက်တာသူတို့တင်ကိုသဘောမကျတာတင်မားနေလို့မဟုတ်ဘူးသူတို့မှာတင်ကိုလက်ခံနိုင်တဲ့စွမ်းရည်မရှိလို့ဖြစ်တယ်ခလေးတယောက်ရဲ့ဖက်နှက်ထဲမှာကျွန်မသွားစီးလို့မရအောင်ဖက်နှက်ကပြတ်သွားလိမ့်မယ်ဘာကြောင့်မလို့လဲဆိုကျမကိုလက်ခံနိုင်တဲ့စွမ်းရည်မရှိဘူး။ဒီနေ့ဒီလိုပဲအချို့လူတွေကကျမကိုလက်ခံနိုင်တဲ့စွမ်းရည်မရှိဘူး။ဘာကြောင့်မလို့လဲဆိုတော့သူတို့ကသေးငယ်နေလို့ဖြစ်တယ်။သူတို့အပြစ်မတင်ပါနဲ့။သူတို့တင်လက်မခံနိုင်တာ။သူတို့တင်လက်ခံနိုင်လောက်တဲ့စွမ်းရည်သူတို့ရဲ့အထဲမှာမရှိလို့ဖြစ်တယ်။ဒါကြောင့်မလို့ယောသက်အကိုရဲ့သူ့ပြောတယ်။သွားပါငါတို့စီမှာမနေနဲ့။မင်းကငါတို့လက်မခံနိုင်ဘူး။အဲလက်မခံနိုင်ပေမဲ့လက်ခံနိုင်တဲ့နေရာရှိရယ်။ဟာလေလုယာ။သင်ကိုဖျားခြင်းပို့ပေးခြင်းတဲ့နေရာဖြစ်တယ်အဲ့ဒီနေရာ။
ini cuma rada khadili jai, kau lama khanai duriu be cibi, teru naib ni jene, teru bablo kau lama khanai nales aku an ore, tapi elu lom me sa, piai yiwe jat heu tua bala, piai kenten yiwe jat silo ari mau nai nenten ari niaw pulai dapshede, yona jongya de mau nai lobe, ni nawi mewo yau puyan de piai kenten aku cum mau nai ni apshen, silo lai dapshede, mau nai ni nai nau kui ma yiwe jat silo sama me bane, jauh mau nai nau ga yiwe jat ku. อาตีเอาลงไหมไอ้ยูเอจะพี่ส่งลาบุยันด้วยงาพิจิตรไหมฮาเลลูยาอาเมนพี่อาร์คิงอะมุมด้านเทมาอันนี้เรามายงจีจิมเปิดฮาร์เลยมุมด้านเนี่ยตั้งก็ส่งช่องบุยันด้วยมั้งฮะมุมด้านเดทเฮงานี่ตั้งเอาเมียนพุยันด้วยพี่อาร์ก็ยงจีจิมเปิดฮาร์เลยไอ้ยงจีจิมมาพี่เอาตัวสิเนี่ยไอ้ยงจีจิมก็สลักกันสวยบ่ Ame, polu neti la thangjar eh. Ame thang nega thuan nai poyan do yongji jin paya paytar eh. Eri yongji jin ko polu neti la ga kain suai biro atombiu yar eh. Niya mata chen sore. Payat kien koro ko jono ro chimwa ne chen diai ma. Koro jono ro lumiao se me payap shi de. Hallelujah. Tero yongji jin ko atombiu re ka thang de gari puen no har eh. Petru, Yerema, Tuare, Yerema, Monai, Jone, Kama, Yeshua Yaular, Yeboma Lanshop Yaular. And I'll do it come Petru, Pere, Koro, Zeno, Adam Yerema, Monai, Nema, Lanshop Chene, Corone, to do. Hallelujah. Hallelujah. Monai, Tema, Payaga, Thing, or Yonji Jim Pere. And a Yonji Jim with a thumb pumala, a thumb a pumen, a di dime tiny mala. They reach him, Mube. Piawang mau naik orang, yang cijen itu copian me. Ame mau naik ni mah, ni tua mana ni? Tapi orang ilmu amali kuro tua babi, jenaroh buat ro subjekta babi, jenaroh buat ro sisa tua dia mesir oblo, mampu bane. Piat kena tengok mau naik ni mah, yang cijen betah le. Eri yang cijen ah, tadi aje aku yau labi. Padahal aje karo mau naik ni mah, piat kah piat tenaga utam bi le, piat tenaga balas rap popiar. Namun ni ni mau naik ni mah. Jemaruk aku, payah tarik jiwaja sih deh, jiwaja ka songsong moyan drama mahu bu, tengok payah ke kebaji sih mah top payah lu yari duriya pelap moyan drama biasa ni jem sih deh, tengok sahsi jene, payah ni patah biru loyer tip sih deh, tengok sahsi yari, payah dekeng ye, yang jijen tengok sompiu melasurari, payah dekeng pire, juba yang ni ko selap patwe melasurari, payah ka sisi ni lah sih deh, Hallelujah, aripian, tadi aja. Ari mungkin aku belo nilan eh copsi amle so piaga tembir eh belo nilan eh copsi amle mungkin aku ni dua lo pi dua mama ho mungkin aku sebiji lo pi dua mama ho sebiji telo chene sulai tu boh eh sebiji sebiji chene sulai tu boh eh tapi tiga cara orang apa mama ho acurian mungkin ni mah ruka babe sebiji laida Robi ngah bapa melu cina bu, ngah sedia jare, suri ayane betuar. Tapi ni apa sih mahu bu? Mau naik a tema apa sih ka Yesus lupa, orang garu balai sura. Mau naik amain biar. Nyewu si, amain no tak komen siya, lene jaya cacing jatan tuar. Hallelujah, Hallelujah. Ni ko mal malu ti la, mau naik tema payah kat cimaru gu, akuin. Ana shido duke to kain tuai si chena. Tapi mau nai nego, atenah kaya mama ho. Mau nai tema kaya re duba mama nevane. Mau nai tema aku ana shido duke to jinsai ma. Ame Yesu ga mau nai uji birong, maru atenah baru mabio. Yesu mau nai uji nyinglo biolai. Hallelujah. Ame, cimaru Mona ini mah yang cijen, mah piau tu apa ni? Kuku aku yang anak si do tu ke tu yang saya mau lor. Cuma kalau piau kan pensen kerja apa ni? Aku yang anak si do tu ni ni pensen ni. Ime jiu oh sobo yang tu pensen ni. Tuwa bayi ni gaya, bayi ni takhe ni gaya takhe. Cuma kalau bayi ni takhe ni piade. Cuma kalau takhe ah sekian lo mah piau. Cuma kalau takhe jang lo mah piau. Ngajang negara ini tak kenal mabio, ngajain tu bidari ye bayan lo mabio, tuah bayan negara ye bayan, tapi so bayan ni apa dulu? Tene cuma apa je? Hallelujah, Amin. Cuma orang piya pensen kerja beli, nainga nama oh sore duri ni ni pensen har. Tapi cuma oh sore duri ni ni yang saya me, loga iaria cuma orang Amin bayar ni usah ni lah, tapi cuma orang Amin bayar me sa, ni tuan ni ja,
ကျွန်တော်တို့အမိန်ပေးရမယ်ဆိုသူတို့ကိုပြန်ကြောက်နေပြဒနာတွေအခြေအနေတွေကကျွန်တော်တို့ကြောက်ရမယ့်အရာမဟုတ်ကျွန်တော်တို့အမိန်ပေးရမယ့်အရာဒါကြောင့်မို့ယေရှုကအဲ့ဒီနေရာမှာရက်ပြီးတော့အမိန်ပေးတယ်ယက်တန်စီယေရှုရဲ့ဒါကြောင့်မို့တရက်မှာသင်မောသဖမ်းမြင်တွေ့တဲ့အခါမှာအမိန်ပေးတယ်၆တွေ့စီအမြစ်ကနေ၆တွေ့စီတဘာဝအရာတွေအပေါ်မှာသူဟာအခွင့်အာဏာရှိတော်သူဖြစ်တယ်သင်ဟာအခွင့်အာဏာရှိတော်သူဖြစ်တယ်ကျမဟာအခွင့်အာဏာရှိတော်သူဖြစ်တယ်ဆိုတော့ယေရှုကသင်ပေးနေတာအာမင်ကျမတို့ဘယ် dimension မှာလမ်းလျှောက်တာလဲအခွင့်အာဏာရှိတဲ့လူရဲ့နေပယ်မှာသင်လမ်းလျှောက်တာလားဒါမှမဟုတ်ရင်ခံရတဲ့လူဘက်ကလမ်းလျှောက်နေရလားအချင်းဒီအားလုံးကငါဆိုးဖို့ရန်အတွက်ကြီးပဲဖြစ်လာတယ်ငါစကားကိုဘယ်သူမှနားမထောင်ဒါမှမဟုတ်တဲ့အခွင့်အာဏာရှိတဲ့နေပယ်ကလမ်းလျှောက်တာလားအီသထာလို့အခွင့်အာဏာရှိတဲ့သူနေရတယ်ဒန်ယီလာလို့ချင်းသေးရဲ့ပါးစပ်ကိုပိတ်တဲ့အခွင့်အာဏာရှိတဲ့နေပယ်ကနေရှာဒရက်မေရှက်အဘိဒနီကောလို့မိတွေကိုအမိန်ပေးနိုင်တဲ့နေပယ်ကနေယေရှုခရစ်တော်လို့တဘာဝတွေကိုအမိန်ပေးတဲ့နေပယ်ကနေမျက်စိတွေကိုအမိန်ပေးတယ်နားတွေကိုအမိန်ပေးတယ်ခြေထောက်တွေကိုအမိန်ပေးတဲ့နေပယ်ကနေလမ်းလျှောက်တာလားဘေးဒိုင်မန်ရှင်နေတဲ့လမ်းလျှောက်မှာလဲဖះကကျမတို့ကိုမုံတိုင်းထဲမှာဘလို့ဖြည့်ရှင်းရမလဲဆိုတာသင်ပေးနေတယ်အခွင့်အာဏာရှိတဲ့နေပယ်ကနေဖြည့်ရှင်းပါအမိန်ပေးပြီးတော့ဖြည့်ရှင်းပါနှုတ်ကပတ်တော်နဲ့ဖြည့်ရှင်းပါဖះရဲ့စကားကအရာခတ်သိမ်းကိုဖန်ဆင်းတယ်ဖះရဲ့စကားကပဲအရာခတ်သိမ်းကိုပြန်လဲညင်ညွတ်စေလိမ့်မယ်ဖះရဲ့စကားကသင်အတွက်အဖြေဖြစ်တယ်သင်ရဲ့အခြေအနေတွေအပြောင်းလဲဖြစ်လာဖို့ရန်အတွက်ဖះစကားကိုစေလွှတ်ရမယ်အာမင်အကျမတို့ကအချိန်တွေပြောင်းလဲပြလာဖို့ကာပဲလုပ်ရမယ်လို့ထင်တာ။အမေဆွေသိလား။ကျမတို့ကလုပ်စရာမလိုဘူး။အမိန်ပေးဖို့ပဲလိုတာ။ကျမတို့အမိန်ပေးရင်အချိန်တွေကအလုပ်လုပ်လာလိမ့်မယ်။အိမ်တအိမ်မှာအစီအခံတွေရှိတယ်။သခင်ရှိရယ်ဆိုရင်အစီအခံတွေကသခင်အတွက်လုပ်ပေးရတာမဟုတ်လား။ထမင်းစားမယ်လို့ပြောလိုက်လို့ရှိရင်အစီအခံတွေကထမင်းကိုပြင်ပေးရတယ်။သခင်ကသွားပြီးကိုယ်တိုင်ချက်စရာမလိုဘူး။သွားပြီးတော့ကိုယ်တိုင်ပကံယူစရာမလိုဘူး။ဘာကြောင့်မို့လို့လဲ။သူကသခင်ဖြစ်နေတဲ့အတွက်ကြောင့်ဒီနေ့ဒီလိုပဲဖခင်ကကျမတို့သူ့ရဲ့နိုင်ငံတော်ထဲမှာရှင်ဘုရင်အနေနဲ့ခေါ်ထားတယ်။ကျမတို့ကပြောတယ်ပတ်စံနေလို့တယ်ကိုတော်ကျွန်ုပ်ကိုကောင်းကြီးပေးပါ။ကျွန်ုပ်ဒီကောင်းကြီးခံစားတော်သူဖြစ်တယ်။သင်ဝန်ခံနေဆိုရင်အချိန်နေတည်းကသင်တို့အလုံးလုံးလာရလိမ့်မယ်။ပတ်စံနေကသူ့ရဲ့လမ်းကြောင်းနဲ့သူဖန်နော်သူ့ရဲ့လမ်းကြောင်းကိုသူရှာဖွေပြီးတော့သင်စီကိုလာဖို့ရန်အတွက်ကြိုးစားရလိမ့်မယ်။ဟာလေလုယာဟာလေလုယာညီကောင်မတို့ဘယ်နှယောက်တည်လဲဖခင်တကယ်လောကကြီးကိုအမိန်ပေးဖို့ရန်အတွက်ခေါ်ထားတာဖြစ်တယ်ဟာလေလုယာအမေအုပ်ဆိုးဖို့ရန်အတွက်ခေါ်ထားတယ်သူ့ရဲ့စကားကိုသူဖန်ဆင်းတော့ကလိုမျိုးပဲပြောထုတ်ပြီးတော့ကြီးညာအမိန်ပေးခြင်းအပြင်ဖန်တီးဖို့ရန်အတွက်ဖန်ဆင်းခြင်းတွေကိုပြုဖို့ရန်အတွက်ဖခင်တကယ်ကျမတို့ကိုခေါ်ထားတယ်ဒီနေ့အမိန်ပေးပါအချင်းနေတွေညင်ဝတ်ဖို့ရန်အတွက်အမိန်ပေးပါမုံတိုင်းနေညင်ဝတ်ဖို့ရန်အတွက်အမိန်ပေးပါအာမင်ဘယ်နှယောက်တည်လဲယုံကြည်ခြင်းဘုရားခင်နိုင်ငံတော်မှာဤပညာဖြစ်တယ်ပြောပါဦးယုံကြည်ခြင်းကဘုရားနိုင်ငံတော်ရဲ့ဤပညာ technology ဖြစ်တယ်ကျွန်တော်တို့ဒီခေတ်ကြီးမှာ technology ကလူတွေကိုအရန်တက်သားစေတယ်ကွန်ပျူတာတွေရောက်လာတဲ့အခါမှာလူတွေကအရင်လိုပင်ပန်းပန်းအလုပ်မလုပ်ရတော့စာရွက်တွေနဲ့ခြာရေးပြီးတော့အဲ့စာရွက် file တွေကိုလိုက်ရှာစရာမလိုတော့ကွန်ပျူတာထဲမှာစာလုံးလေးရိုက်ပြီးတော့ရှာလိုက်ရုံပဲဘေးနေရ file တွဲလေသင်လိုချင်ချက်ချင်းရှာလို့ရတယ်မဟုတ်ရင်တော့သင်တော့စာအုပ်တိုက်ကြီးထဲမှာတွားပြီးတော့ဘေးနားမှာမသိတဲ့စာအုပ်ကိုလိုက်ရှာရမှာဖြစ်တယ်ကွန်ပျူတာတွေပေါ်လာတဲ့အခါလူတွေအရန်တက်သားသွားတယ်ဒီနေ့ယုံကြည်ခြင်းနဲ့ထုံနည်း၎င်းပဲသင်ကိုစ조사အထောက်မယ့်ရန်နဲ့တက်သားစေတယ်သင်ယုံကြည်ခြင်းရှိလာတဲ့အခါမှာအချို့သောအရာတွေကလွယ်သွားတယ်။အချို့သောအရာတွေသင်လုံးစရာမလိုတော့ဖခင်သခင်ကသင်ရဲ့ယုံကြည်ခြင်းအပေါ်မှာအလုပ်လုပ်ပေးတယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မို့ယောရှုနဲ့ကာလပ်တို့တွေကခါနန်ပြည်ကြီးကိုဝင်တဲ့အခါမှာခါရဲယေရီခေါမြို့ကြီးကိုတို့ဝင်တဲ့အခါမှာယေရီခေါမြို့ကြီးကအရင်ကြီးမားတယ်။မြို့ရိုးကြီးကိုဖြိုချဖို့ရန်အတွက်လူအနေနဲ့စူးစမ်းမယ်ဆိုအရင်ခတ်တယ်။ဒါပေမဲ့ယုံကြည်ခြင်းနဲ့ကြွေးကြော်တဲ့အခါမှာမြို့ရိုးကြီးကလွယ်လွယ်ကူကူနဲ့ပြိုကျလာတယ်။ယုံကြည်ခြင်းကတင့်ကိုအမြဲတမ်းလွယ်စေတယ်။ယုံကြည်ခြင်းကတင့်မလုံနိုင်တဲ့အရာတွေကိုသဘာဝလုံးတင့်ကိုလုံနိုင်ရတဲ့ခွင့်ပေးတယ်။ဟာလေလုယာ။အာမင်။ဒါကြောင့်ကျွန်တော်တို့ဒီယုံကြည်ခြင်းနဲ့ကြွေးကြော်တဲ့သူတွေ၊ယုံကြည်ခြင်းနဲ့အမိန်ပေးတဲ့သူတွေဖြစ်ဖို့ဘုရားသခင်အလိုရှိရယ်။ဟာလေလုယာ။ဘုရားရဲ့နိုင်ငံတော်ကလူတွေဖြစ်တဲ့ဆိုရင်မုန်တိုင်းတွေကိုဘလို့ဖြေရှင်းရမလဲ။သိပါ။မုန်တိုင်းတွေအထဲမှာဘုရားသခင်ရဲ့အလိုတော်နဲ့အညီဖြေရှင်းပါအာမင်ယုံကြည်ခြင်းကဖခင်သခင်ဘာလို့လဲဆိုတာကိုအမြဲတမ်းဖော်ပြတယ်
ဒါကြောင့်ဖခင်ကယုံကြည်ခြင်းကိုအရန်သဘောကျတယ်ဘာလို့လဲဆိုယုံကြည်ခြင်းရောက်လာလို့ရှိရင်တဘာဝလွန်အရာတွေဖခင်ကလုပ်လို့ရလာတယ်ယုံကြည်ခြင်းမရှိဘူးဆိုရင်ဖခင်ကလူအနေနဲ့လုပ်နိုင်တဲ့အရာလေးတွေပဲလုပ်ပေးလို့ရတယ်ဒါပေမဲ့ယုံကြည်ခြင်းရောက်လာတဲ့အခါမှာဖခင်ကတဘာဝလွန်အရာတွေလုပ်လို့ရတယ်အဲကြောင့်မို့လူကာခရစ်ဝင်ခန်းကြီး16အငယ်29မှာပြောတယ်ကိုရောကလည်းလူမတက်နိုင်သောအမှုကိုဖခင်တက်နိုင်တော်မူ၏လူတွေမလုပ်နိုင်တဲ့အမှုယုံကြည်ခြင်းရှိတဲ့သူတွေနဲ့တူဖခင်ကလုပ်လို့ရတယ်ဒါကြောင့်မို့ယုံကြည်ခြင်းဖခင်သဘောကျယုံကြည်ခြင်းရှိတဲ့လူတွေဖခင်သဘောကျယုံကြည်ခြင်းရှိတဲ့လူတွေနဲ့အတူတူသူတို့မလုပ်နိုင်တဲ့အရာတွေကိုဖခင်ကလုပ်တယ်Hallelujah. Hallelujah. ယုံကြည်ခြင်းကြောင့်ယောရှုကနေကိုရပ်တန့်စေလို့အမိန့်ပေးတဲ့အခါမှာနေကရပ်တန့်သွားတယ်။ယုံကြည်ခြင်းနဲ့အေလိယကကောင်းကင်ကမိကျစေလို့အမိန့်ပေးတဲ့အခါမှာမဖြစ်နိုင်တဲ့အရာကောင်းကင်ကနေမျိုးကိုမိကျလာတယ်။ Hallelujah. မဖြစ်နိုင်တဲ့အရာတွေယုံကြည်ခြင်းနဲ့ကျင့်ကြပါ။ယုံကြည်ခြင်းနဲ့ဖခင်ရဲ့စကားကိုပြောထုတ်ပါ။ဖခင်ရဲ့စကားကသင်တို့လွတ်မြောက်ခြင်းဖြစ်တယ်။ဖခင်ရဲ့စကားသင်တို့အပြောင်းလဲဖြစ်တယ်။ဖခင်ရဲ့စကားကမဖြစ်သေးတဲ့အရာတွေကိုဖြစ်လာစေတယ်။ဖခင်ရဲ့စကားကအသက်နဲ့ပြည့်စုံတယ်။ဖခင်ရဲ့စကားကအသက်မဲ့နေတဲ့အရာတွေကိုအသက်ရှိလာစေတယ်။ဖခင်ရဲ့စကားကမရှိသေးတဲ့အရာတွေကိုရှိလာစေတယ်။အာမင်။ဖျားကင်နှုတ်ကပတ်တော်ကတကိုးရှိရဲ့ဖျားကင်နှုတ်ကပတ်တော်ကပြောင်းလဲစေတယ်နှုတ်ကပတ်တော်ကဖန်ဆင်းနိုင်တယ်နှုတ်ကပတ်တော်ကအောင်မြင်ခြင်းအတွက်ဖြစ်တယ်ဒီနှုတ်ကပတ်တော်ထဲမှာအောင်မြင်ခြင်းနဲ့ဆိုင်တဲ့အရာတွေပါတယ်ဒီနှုတ်ကပတ်တော်ထဲမှာချမ်းသာခြင်းနဲ့ဆိုင်တဲ့အရာတွေပါတယ်ဒီနှုတ်ကပတ်တော်ထဲမှာလွတ်မြောက်ခြင်းနဲ့ဆိုင်တဲ့အရာတွေပါတယ်ဒီနှုတ်ကပတ်တော်ထဲမှာဖျားသခင်ဂတိတော်တွေပါတယ်ဒီနှုတ်ကပတ်တော်ထဲမှာအိမ်ထောင်ရေးနဲ့ပတ်သက်တဲ့ဂတိတော်တွေပါတယ်ဒီနှုတ်ကပတ်တော်ထဲမှာပညာရေးနဲ့ပတ်သက်တဲ့ဂတိတော်တွေပါတယ်ဒီနှုတ်ကပတ်တော်ထဲမှာဉာဏ်ပညာနဲ့ပတ်သက်တဲ့ဂတိတော်တွေပါတယ်ဒီနှုတ်ကပတ်တော်ထဲမှာအကျွေးချေဖို့ဘာလုပ်ရမလဲဆိုတာပါတယ်ဒီနှုတ်ကပတ်တော်အကျွေးချေတာနဲ့ဆိုင်တယ်ဒီနှုတ်ကပတ်တော်ဝိညာဉ်တိုက်ပွဲဝင်တာနဲ့လည်းဆိုင်တယ်ဒီနှုတ်ကပတ်တော်သင်ပေါင်းသင်ဆက်ဆံရေးနဲ့လည်းဆိုင်တယ်နှုတ်ကပတ်တော်ကိုကြင်ညာပါနှုတ်ကပတ်တော်ကိုဝန်ခံပါနှုတ်ကပတ်တော်ကိုအလုံးလုံးစေပါနှုတ်ကပတ်တော်ကိုအခွင့်အာဏာရှိတော်သူကဲ့သို့ဒီမြေကြီးပေါ်မှာစေလွတ်ပါယေရှုခရစ်တော်သင်ပေးတယ်အညီကောင်မတို့မုံတိုင်းနေနဲ့ကြုံရနေလားမုံတိုင်းနေနဲ့ကြုံနေနေဆိုရင်တတိယပါသင်ဟာခံရတဲ့သူဘက်ကမဟုတ်ဘူးမုံတိုင်းရဲ့အထဲမှာကိုစိတ်ဓာတ်မကျသွားပါနဲ့မုံတိုင်းဟာတင်ကြုံရတဲ့အခါမှာဖယားခင်ရည်ရွယ်ချက်ရှိပါတယ်။မုံတိုင်းကတင်ကြုံရတာဟာဖယားခင်တင်ပိုကောင်းတဲ့နေရာပို့ပေးခြင်းလို့ဖြစ်တယ်။တင်ပို့ပြီးတော့ကိုဘယ်သူလဲဆိုတာသိလာဖို့ဖယားအလိုရှိရဲ့။ဖယားခင်ဘယ်သူလဲဆိုတာပို့ပြီးသိလာဖို့ဖယားခင်အလိုရှိရဲ့။အဲ့ဒါကိုတင်ကိုတင်ဘယ်သူလဲဆိုတာသိပြီးဖယားခင်ဘယ်သူလဲဆိုတာသိပြီးအခွင့်အာဏာရှိတော်သူကဲ့သို့အမိန်ပေးခြင်းအဖြစ်နှုတ်ကပတ်တော်ကိုအလုံးလုံးစေခြင်းအဖြစ်ဖြည့်ရှင်းပါလို့အားလုံးကိုအားပေးခြင်းနဲ့။စောင့်ကြည့်ပါဆောင်ကြည့်ပါသင်ရဲ့ယုံကြည်ခြင်းနဲ့ဝန်ခံတဲ့အရာတွေဟာဖြစ်ကိုဖြစ်လာလိမ့်မယ်ယေရှုခရစ်တော်ကသင်မောသဖန်မင်းကိုတွေးချောက်စေလို့ယေရှုအမိန့်ပေးလိုက်တဲ့အခါချက်ချင်းတော့မတွေးချောက်တော့ဒါပေမဲ့နောက်နေ့မှပြန်သွားကြည့်တဲ့အခါမှာအဲ့ဒီအပင်ကအမြစ်ကနေပြီးတော့အိုးအရွက်တွေအထိအကုန်လုံးတွေးချောက်သွားတယ်ဘာကြောင့်လဲယေရှုအမိန့်ပေးတဲ့အခါမှာအဲ့ဒီအပင်ကချက်ချင်းနော်ယေရှုခရစ်တော်ရဲ့အမိန့်အတိုင်းသွေးချောက်ဖို့ဆိုတာအမြစ်ကနေပြီးတော့အရွက်ကို तू က signs ပြရတယ်လေငါတို့သွေးချောက်ပြီငါတို့အသက်ရှင်လို့မရတော့ဘူးဆိုတာပြောတဲ့စကားအချိန်နည်းနည်းတော့ပေးဖို့လိုတယ်အဲ့ဒီခါမှာအရွက်က signal ရတယ်ဟာငါတို့သွေးချောက်ပြီအမြစ်ကသွေးချောက်သွားပြီဆိုတာငါသိရပြီအဲ့တော့ငါတို့လည်းသွေးချောက်ပြီအဲ့တော့အဲ့ဒီအချိန်ကာလလေးခဏတော့ပြီးရတယ်အဲ့ဒါမှမသိယုံကြည်နေတဲ့အရာတွေဝန်ခံနေတဲ့အရာတွေဒီမဖြစ်လာသေးလို့စိတ်တမကြပါနဲ့မကြခင်မှာဖြစ်လာတော့မယ်ဖယားခင်ချိန်ချက်ထားတဲ့ချိန်မှာဖြစ်လာတော့မယ်အာမင်ဒါမဲ့ဒီစက်ကူကြားမှာသင်ဘလို့ရင်ဆိုင်ပါလဲဘလို့တုံ့ပြန်ပါလဲဆိုတာသင်အဆုံးသက်မှာဘာတွေပြန်ပြီးရိတ်သိမ်းရမလဲဆိုတာမူတည်တာဖြစ်တယ်အဲ့တော့သင်စတင်ပြီးတော့မှန်ကန်စွာနဲ့တုံ့ပြန်ပါမှန်ကန်စွာနဲ့ယုံကြည်ပါမှန်ကန်စွာနဲ့ယုံကြည်ခြင်းကိုအလုံးလုံးခိုင်းပါသင်ရဲ့ယုံကြည်ခြင်းပျောက်မနေစေနဲ့သင်ရဲ့ယုံကြည်ခြင်းနဲ့ရင်ဆိုင်ပါလို့အားလုံးကိုအားပေးခြင်းကျွန်မနဲ့အတူတူကဆုတောင်းရအောင်ဖခင်သခင်သည်သင်ကိုတာဝေးချီးမြှောက်ခြင်းနဲ့ဒီကာလမှာချို့သူတွေဒီစကားကိုကြားဖို့လိုတယ်ဖခင်သခင်သင်ကိုချီးမြှောက်ခြင်းနဲ့ဒါပေမဲ့ဖခင်ကသင်ကိုစစ်မှာဖြစ်တယ်ဖခင်သခင်မစစ်ဖဲနဲ့ဘသူ့ကိုမှမချီးမြှောက်ဘူးဖခင်ကမစစ်ဖဲနဲ့ဖခင်သခင်ဘေးအရာတစ်ခုမှမှတ်ကြောက်မတင်ဖခင်ကမှတ်ကြောက်တင်ဖို့ဆိုအများရန်မှမီးတဲ့ကိုအများရန်ထည့်တယ်ဖခင်သခင်စစ်ကိုစစ်တယ်ပေါင်းသင်းဆက်ဆံရေးတွေဖခင်စစ်လိမ့်မယ်သင်ခံနိုင်ရှိတဲ့သူဖြစ်ပါစေအဲ့ဒီအချိန်မှာရွှေကဲ့သို့ခံနိုင်သောသူဖြစ်ပါစေ
အာမင်ဘုရားခင်တင့်ရဲ့ဆက်ကတ်ခြင်းကိုဘုရားခင်စစ်လိမ့်မယ်လူတွေတင့်ကိုအတိမတ်မပြုတ်ရင်လဲဆက်ပြီးတော့ရွှေကဲ့သို့မှန်ကန်သောသူဖြစ်ပါစေဟာလေလုယာဘုရားခင်တင့်ကိုချီးမြှောက်မယ်ဘုရားခင်တင့်ပေးထားတဲ့ဂတိတော်တွေကဘယ်တော့မှပြတ်သွားမှာမဟုတ်တည်လိမ့်မယ်ဘုရားခင်ပြောရအောင်ကိုတော့ကျွန်တော်ကျမမုံတိုင်းထင်းမှာခံရနိုင်တဲ့သူဖြစ်စေပါဘုရားမုံတိုင်းမကြုံရဘူးလို့ဂတိမပေးထားအဲမုံတိုင်းတွေကိုအောင်မြင်ရတဲ့ခွင့်ကိုပေးမယ်။မုံတိုင်းတွေကိုဘလို့ဖြတ်ကျော်ရမလဲဆိုတာသင်ပေးနေတယ်။မုံတိုင်းတွေကိုဘလို့ရင်ဆိုင်ရမလဲဆိုတာသင်ပေးနေတယ်။သင်ကအောင်မြင်သောသူထက်အောင်မြင်သောသူဖြစ်လိမ့်မယ်။ပြဿနာမုံတိုင်းတွေကိုအောင်မြင်တဲ့သူဖြစ်လိမ့်မယ်။အခြေအနေတွေကိုအောင်မြင်တဲ့သူဖြစ်လိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်မနဲ့အတူဆုတောင်းရအောင်။